Dazo amyasung phite diyadu diyamya dego tishi biro Adazo amyasung phite yarana thumma ko jijo de sittha phit Adazo amyasung phite yarana thumma na Lu dana dego jetcha saiပြုခဲ့တဲ့အတွက်လူဖြစ်တော်၎င်းနတ်ဖြစ်တော်၎င်းအသာဆုံးအမြတ်ဆုံးဖြစ်တဲ့အကျိုးတရားကိုပဲရရှိတယ်လူဖြစ်ရင်လည်းအသာဆုံးပဲနတ်ဖြစ်လည်းအသာဆုံးပဲဒါကလောကီတရဏဂုံလောကုတ္တရာတရဏဂုံတွေကြောင့်ရရှိနိုင်တဲ့အကျိုးအာနိသန္တတွေပဲဒီလောက်တောင်ကြီးကျယ်ဖွံ့ဖြိုးမြတ်မြတ်တဲ့အကျိုးတွေကိုပေးနိုင်တဲ့စွမ်းအားတွေမှာသန္တရာခိကျင်လီကိတ်မှာလူဖြစ်ဖြစ်နတ်ဖြစ်ဖြစ်အသာဆုံးအမြတ်ဆုံးဖြစ်ရမယ်သန္တရာဝဆင်းရဲဒုက္ခကိုလည်းလောကုတ္တရာတရဏဂုံကကုန်ခန်းစေနိုင်တဲ့စွမ်းအားရှိတယ်ဘုဘေဇုကြီးမှလွတ်မြောက်စေနိုင်တယ်နာဘေဇုကြီးမှလွတ်မြောက်စေနိုင်တယ်သေဘေဇုကြီးမှလွတ်မြောက်စေနိုင်တယ်ပရိသန္တိအဖန်ဖန်အခက်ထဒီနေရတဲ့ဘေဇုကြီးတွေကလွတ်မြောက်စေနိုင်တယ်ဒီလိုဆိုရင်ဒီလောက်တောင်အဖို့တန်တဲ့ဒီတရဏဂုံလေးတွေကိုညှို့နှံ့သွားအောင်ပြုလုပ်တဲ့သလားမပြုလုပ်သင့်ဘူးပျက်စီးသွားအောင်ကိုပြုလုပ်တဲ့သလားမပြုလုပ်သင့်ဘူးသို့တော့ဒီလောက်တောင်အဖို့တန်နေတဲ့တရဏဂုံတွေဒီဒီလောက်တောင်အကျိုးအာနိသင်များပြားနေတဲ့ဒီတရဏဂုံဒီဘယ်လိုအကြောင်းတရားတွေကြောင့်ညှို့နှံ့သွားရတယ်လဲဘယ်လိုအကြောင်းတရားတွေကြောင့်ပျက်စီးသွားရတယ်လဲဒီအပိုင်းလေးဆက်ပြီးနားကြည့်ကြရအောင်နော်တထသလောကိယတရဏဂမနံတိတုဟုထုတောအညာနာတန္တယမိစ္ဆာညာနာတိဟိတံကိလေတတိတထသထိုလောကီတရဏဂုံလောကုတ္တရာတရဏဂုံနှမျိုးတို့တွင်လည်းပဲလောကိယတရဏဂမနံလောကီတရဏဂုံဒီကတိတုဟုထုတုကိုယ်ွယ်ရဝတ္ထုမှန်ဖြစ်တဲ့ယရဏသုံးပါးတို့အပေါ်၌အညာနာတန္တယမိစ္ဆာညာနာတိဟိယရဏသုံးပါးတို့ဤဂုံကျေးဇူးအမှန်ကိုမသိခြင်းယရဏသုံးပါးတို့ဤဂုံကျေးဇူးတို့အပေါ်၌ယုံမှတန်တရားရှိခြင်းယရဏသုံးပါးတို့နှင့်ယရဏသုံးပါးတို့ဤဂုံကျေးဇူးတို့အပေါ်၌မိစ္ဆာဉာဏ်ရှိခြင်းစသောအကြောင်းတရားတို့ကြောင့်တကိလေတတိညင်နှံ့လျော့သွားရပေ၏မဟာသုတိကံကြီးမာသောအယောင်တလက်လက်တောက်ပါမှုသည်နာဟောတိမဖြစ်ပေမဟာဝိဖာရံကြီးကျယ်ဖွံ့ဖြိုးများများသောအကျိုးအာနိသင်ရှိသည်နာဟောတိမဖြစ်ပေတရဏဂုံညှိုးနှံ့သွားပြီဆိုရင်တော့ဒီတရဏဂုံဒီဘာဖြစ်လဲနမဟာသုတိကအယောင်ပြုတ်ပြုတ်ပြက်တလက်လက်တောက်ပါမှုမရှိတော့တရဏဂုံကအယောင်ပြုတ်ပြုတ်ပြက်တလက်လက်တောက်ပါမှုမရှိဘူးဆိုလို့ရှိရင်အကျိုးပေးတဲ့အချိန်ခါမှလည်းဒီတရဏဂုံကြောင့်ရရှိမဲ့အကျိုးတရားကြီးကြီးကျယ်ဖွံ့ဖြိုးများများတဲ့အကျိုးမဖြစ်နိုင်ဘူးဒီလိုဆိုရင်ဒီတရဏဂုံလေးအယောင်ပြုတ်ပြုတ်ပြက်တလက်လက်တောက်ပါလာသည့်တိုင်အောင်တန့်ရှင်းအောင်ပြုပြင်ပေးဖို့မလိုဘူးလားလိုအပ်တယ်ဘယ်လိုအကြောင်းတရားတွေကြောင့်ဒီတရဏဂုံကညှိုးနှံ့သွားရတယ်လို့မေးတော့နံပါတ်1ကအညာဏဝုထုတယတဝုထုတယတကုဏနာအဇနနံတထတမ္မောဟောဒီကဆရာတော်ကဒီလိုဖွင့်ထားတယ်အညာဏမသိဘူးဆိုတာကကိုယ်ကိုယ်ရဝတ္ထုမှန်ဖြစ်တဲ့ဘုရားယရဏတရားယရဏသံဃာယရဏတို့ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုဟုတ်တိုင်းမှန်စွာမသိဘူးတဲ့နော်အဲ့ဒီယရဏသုံးပါးတို့ရဲ့ဂုဏ်ကျေးဇူးတွေနဲ့ပတ်သက်ပြီးတော့တွေးဝေနေတယ်အမှန်တရားတွေဘာမှသိပြီးမသိဘူးဒီတော့ဘုရားရှင်ကိုကိုယ်ွယ်စိတ်ကမယ်ဆိုရင်ဘုရားရှင်ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုသိထားတဲ့ဉာဏ်ရှိဖို့လိုတယ်တရားတော်ကိုကိုယ်ွယ်စိတ်ကတော့မယ်ဆိုရင်မိမိကိုယ်ွယ်စိတ်ကမယ်တရားတော်ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုသိရှိထားဖို့မလိုဘူးလားလိုတယ်သံဃာတော်ကိုကိုယ်ွယ်စိတ်ကမယ်ဆိုရင်မိမိကိုယ်ွယ်စိတ်ကမယ်သံဃာယရဏရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုသိထားဖို့မလိုဘူးလားလိုတယ်သူများရောင်လို့ရောင်အမောင်တောင်မှမြောင်မှမသိပဲနဲ့ရမ်းပြီးတော့မိယုဖလာအတိုင်းကိုယ်ွယ်စိတ်ကနေတယ်အဲ့ဒီလိုကိုယ်ွယ်စိတ်ကနေတဲ့တရဏဂုံသည်အညာဏခေါ်တယ်ယရဏသုံးပါးတို့ရဲ့ဝတ္ထုမှန်ကိုမသိဘဲနဲ့ကိုယ်ွယ်စိတ်ကနေဖြစ်နေတယ်ယရဏသုံးပါးတို့ရဲ့ဝတ္ထုမှန်ကိုမသိဘဲနဲ့ကိုယ်ွယ်စိတ်ကနေတဲ့ဒီတရဏဂုံကမဟာသုတိကကြီးမားတဲ့ပြုတ်ပြုတ်ပြက်တလက်လက်တောက်ပနေတဲ့အယောင်မထွက်လာဘူးအဆင့်သိမ့်နှိမ့်သွားတယ်နော်ဒီချိန်တော့က
ဓမ္မတော်ကြီးဖြစ်တဲ့တက္ကကြီးဥဒ္ဒမြင့်မောင်ထံရောက်သွားတယ်သူတက္ကမကြီးကလည်းစကားပြောအခါကောင်းကောင်းခြေုံမှာဘုန်းကြီးတစ်ပါးနဲ့ကြုံတော့ဘုန်းကြီးတစ်ပါးကသူကမင်းများလျှောက်ထားကြည့်တယ်ဂုဏ်တော်ဘယ်နှပါးရှိတယ်လို့မေးတော့ဘုန်းကြီးကပြန်ဖြေတယ်ဂုဏ်တော်25ပါးရှိတယ်ဟုတ်တယ်မဟုတ်ဒီတော့ယရဏသုံးပါးတို့ရဲ့ဂုဏ်ကျေးဇူးအမှန်ကိုမသိဘဲနဲ့ဒီယရဏကိုကိုယ်ခွေတော့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တို့ရဲ့ကိုယ်ခွေစိတ်ကမှုနဲ့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ရဲ့ကိုယ်ခွေစိတ်ကမှုအကျိုးအာနိသင်ရင်တူနိုင်ပါမလားမတူနိုင်ဘူးအသိလိမ္မာဉာဏ်ပညာရှိတဲ့သူတော်ကောင်းတို့ရဲ့ကိုယ်ခွေစိတ်ကမှုကဉာဏ်ပညာပြတ်ထန်းနေတဲ့အတွက်ဉာဏ်ရှိသောရှိနေတဲ့အတွက်ကြောင့်သူ့ရဲ့ကိုယ်ခွေစိတ်ကမှုသည်အဆင့်မြင့်တယ်အဲ့ဒီဉာဏ်ပြတ်ထန်းမှုမှလည်းအကယ်၍များမိမိတို့ကမဂ္ဂင်7ပါးအချင်းများတရားတွေကိုစနစ်တကျအကျင့်ကြံကြိုးကိုပွားများအထုတ်လိုက်လို့နော်ယုတ်တရားနန္တရားတွေကိုဟုတ်တိုင်းမှန်စွာသိမယ်အကြောင်းတရားအကျိုးတရားတွေကိုဟုတ်တိုင်းမှန်စွာသိမယ်အကြောင်းတရားနှင့်တကွဒီယုတ်နန္တရားအနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုဟုတ်တိုင်းမှန်စွာသိမယ်ဆိုရင်လောကီမဂ္ဂင်တရားကိုယ်တွေနဲ့တော့ပြည့်စုံတန်တလောက်ပြည့်စုံသွားပြီနော်အဲ့ဒီလိုလောကီမဂ္ဂသစ္စာဖြစ်တဲ့မဂ္ဂင်တရားကိုယ်တွေနဲ့ပြည့်စုံနေတဲ့အသိအလိမ္မာဉာဏ်ပညာရှိတဲ့သူတော်ကောင်းရဲ့တန်တမှာယရဏသုံးပါးတို့ရဲ့ဂုဏ်ကျေးဇူးကိုခံမှန်းတဲ့နေရာမှာဘာမှယုံနာကိုမတည်သေးတဲ့ဘုဒ္ဓရှင်တဲ့တော့ပို့ပြီးအစဉ်တန်မြင်မှသွားပြီနော်။ဘာဖြစ်လို့လဲ။ကံကံရဲ့အကျိုးကိုတကယ်သက်ဝင်ယုံကြည်နေတဲ့ကမ္မတက္ကရာတမ္မာဒိဋ္ဌိဉာဏ်ကပြည့်စုံပရိကဉာဏ်ရတဲ့အပိုင်းမှာထင်းထင်းရှားရှားကြီးသွက်ကတည်လာပြီမူလံဩဒိဏဆိုပြီးတော့အထက်ကရာမြတ်ကဒီလိုဖွင့်ထားတယ်သာသနာတော်မှာအရင်အမြစ်တွေ့သွားပြီဘုရားရှင်ရဲ့ယုတ်တရားနတ်တရားဒုက္ခသစ္စာတရားဆိုတာတကယ်မှန်ဤရေရဝံပြောနိုင်တယ်အကြောင်းတရားတွေထင်ရှားရှိလို့အကျိုးတရားထင်ရှားဖြစ်ပါတယ်ဆိုတဲ့အကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားတွေတကယ်မှန်ဤရေရဝံပြောနိုင်တယ်ကံကံရဲ့အကျိုးကိုလက်တွေ့ကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးသိနေတဲ့ဒီတော်ကောင်းတူသည်ဒီသူတော်ကောင်းတို့သည်ကံကံရဲ့အကျိုးကိုထွန်းဖောက်ပြီးမသိတဲ့ပုဂ္ဂိုလ်ရဲ့အသိဉာဏ်နဲ့တိုင်းတာနှိုင်းရှာလိုက်ရင်ကံကံရဲ့အကျိုးကိုထိုးထွင်းသိနေတဲ့ကာမတက္ကရာတမ္မာဒိဋ္ဌိဉာဏ်အမြင်နဲ့ပြည့်စုံနေတဲ့ဒီသူတော်ကောင်းကပို့ပြီးအဆင့်မမြင်ဘူးလားမြင်တယ်နော်အဲဒီလိုအဆင့်မြင့်နေတဲ့အသိဉာဏ်ရှိတဲ့သူတော်ကောင်းတို့ရဲ့ယရဏသုံးပါးကိုကိုယ်ကိုယ်စိတ်ကခြင်းနဲ့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တို့ရဲ့မယုတ်ဖလားယုံကြည်ချက်နဲ့ကိုယ်ကိုယ်စိတ်ကခြင်းဒီနှစ်ခုမှာမယုတ်ဖလားယုံကြည်ချက်မျှဖြင့်ကိုယ်ကိုယ်စိတ်ကခြင်းကအဆင့်နေတယ်ကာမတက္ကရာတမ္မာဒိဋ္ဌိဉာဏ်ရှိသွားရှိနေတဲ့ကိုယ်ကိုယ်စိတ်ကမှုကတော့အဆင့်အတော်မြင့်သွားပြီနော်ဒါကလောကီတရဏဂုံပိုင်းပြောတာပါနော်အကယ်၍လောကုတ္တရာတရဏဂုံပိုင်းအထိရောက်ခဲ့ရင်တော့အဆင့်အတန်းမြင့်မားမှုမှာပြောဖို့ရမလိုတော့ဘူးဂုဏ်ကျေးဇူးတို့ရဲ့ယရဏသုံးပါးတို့ရဲ့ဂုဏ်ကျေးဇူးအစစ်အမှန်ကိုတော့ဟုတ်တိုင်းမှန်စွာထွန်းဖောက်ပြီးသိနေပြီနော်ဒီတော့လောကီတရဏဂုံပိုင်းမှာယရဏသုံးပါးတို့ရဲ့ဂုဏ်ကျေးဇူးမှန်ကိုဟုတ်တိုင်းမှန်စွာမသိဘဲနဲ့ဒီတရဏဂုံကိုကိုယ်ွယ်စိတ်ကခဲ့ရင်ဒီတရဏဂုံဒီညင်နွမ်းမလားအယောင်တလဲလဲတောက်ပါမလားမင်းရင်ဘယ်လိုဖြစ်မလဲညင်နွမ်းနေဒီလိုဆိုရင်ဂုဏ်တော်9ပါးလောက်တော့ချက်ချက်နဲ့နားလည်ထားဖို့မကောင်းဘူးလားသိကောင်းတယ်သိကောင်းဘုရားဂုဏ်တော်တွေကိုချက်ချက်နဲ့ညံမိသလောက်ပေါ့ဘုရားတဆူရဲ့တန်တမထင်ရှားရှိနေတဲ့ဂုဏ်တော်တွေကိုဘုရားတဆူကတခြားတရားမဟောဘဲနဲ့ထိုင်ပြီးဟောမယ်ဆိုတော့မကုန်နိုင်ဘူးဆိုတော့မှန်ပါတယ်သို့တော့အခြေခံဖြစ်နေတဲ့ဒီဂုဏ်တော်9ပါးစတဲ့ဒီသဘောတရားလေးတွေလောက်တော့နားလည်ထားဖို့လိုတယ်တရားတော်ရဲ့ကိုယ်ွယ်စိတ်ကတော့မယ်ဆိုရင်တရားဂုဏ်6ပါးသံဃာတော်ကိုယ်ွယ်စိတ်ကမယ်ဆိုရင်သံဃာဂုဏ်9ပါးဒီလောက်တော့အခြေခံနားလည်ထားဖို့မလိုဘူးလားလိုအပ်နေတယ်ဥစဉ်တို့ကိုယ်ွယ်ရမယ်ဘုရားကြည့်ပေါ့နော်အရဟံအစဘဂဝါအဆုံးရှိတဲ့ဂုဏ်တော်တွေနဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ဖြစ်ပါတယ်နော်အဲဒီတော့ဥစဉ်တို့ကိုယ်ွယ်စိတ်ကမယ်ဘုရားမှာအရဟံအစဘဂဝါအဆုံးရှိတဲ့ဂုဏ်တော်9ပါးနဲ့ပြည့်စုံနေခြင်းကြောင့်ဒီဂုဏ်တော်တွေထဲမှာအရဟံဂုဏ်တော်ပဲဆိုကြစို့နော်အရဟံကဥစ္စံတို့ဘုရားရှင်မှာတည်ရှိနေတဲ့သီလဂုဏ်ကျေးဇူးသမာဓိဂုဏ်ကျေးဇူးပညာဂုဏ်ကျေးဇူးရှိတယ်ဒီဂုဏ်ကျေးဇူးတွေကဒီလောကလုံးမှာတည်ရှိနေတဲ့သရဝအတိတိတန်တမှာတည်ရှိနေတဲ့သီလဂုဏ်ကျေးဇူးသမာဓိဂုဏ်ကျေးဇူးပ
ပညာဂုဏ်ကျေးဇူးတွေနဲ့နှိုင်းစာတိုက်တာကြည့်ရင်ညီသည့်ပုဂ္ဂိုလ်နဲ့မှနှိုင်းစာတိုက်တာလို့မရဘူးတူညီမှုဘယ်လိုမှမရှိဘူးသီလချင်းရှင်လည်းဘုရားရှင်ရဲ့သီလတော်ကအဆင့်သိပြီးတော့မြင့်တယ်သမာဓိချင်းနှိုင်းစာကြည့်လိုက်ရင်လည်းဘုရားရှင်ရဲ့သမာဓိတော်ကအဆင့်သိမြင့်တယ်ပညာချင်းနှိုင်းစာကြည့်လိုက်ရင်လည်းဘုရားရှင်တော်ရဲ့ပညာကျင့်စဉ်ကပညာဂုဏ်ကျေးဇူးတွေကပို့ပြီးတော့အဆင့်မြင့်တယ်ဘလောက်အဆင့်မြင့်တယ်ဆိုတာနဲ့ပတ်သက်လို့ဒကာကြီးတွေနည်းနည်းလေးနှိုင်းစာကြည့်ပေါ့နော်ဘုရားတို့အရှင်သာရိပုတ္တရာကိုရောမြတ်ကြီးကစัจ java လာတစ်ခုလုံးအပြည့်ရွာသွန်းနေတဲ့မိုးရေပေါက်တွေကိုရေတွက်ကြည့်မယ်ဆိုရင်ရေတွက်လို့ရနိုင်တဲ့စွမ်းအားရှိတယ်ဒီလိုဆိုရင်ပေါ့အရှင်သာရိပုတ္တရာရဲ့ဉာဏ်တော်အားဟာနှိုင်းချင်လို့မရနိုင်ဘူးလားရနိုင်တယ်ဒီကြောင်းဝင်းတွင်းအတွင်းမှာတစ်ချိန်နဲ့ပြိုင်တူရွာနေတဲ့မိုးရေပေါက်ဘယ်နှပေါက်ရှိသလဲဒီပရိသတ်ထဲမှာဥစဉ်ကအစပါရေတွက်နိုင်တဲ့ပုဂ္ဂိုလ်ရှိလားမရှိဘူးအရှင်သာရိပုတ္တရာကိုရောမြတ်ရဲ့ဉာဏ်နဲ့ဥစဉ်တို့ရဲ့ဉာဏ်နဲ့တိုင်းတာနှိုင်းစာကြည့်လိုက်ရင်မိုးနဲ့မြေကြီးဘက်မှာမကွာဘူးလားကွာနေတယ်အရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့ဉာဏ်တဲ့ဘုရားရှင်ရဲ့ဉာဏ်တော်ကပို့ပြီးတော့ကြီးကျယ်မြင့်မြတ်တယ်သဗ္ဗညုတဉာဏ်ဒီသမ္မာသမ္ဗုဒ္ဓဘုရားရှင်တို့မှာလာရှိတယ်သအတ္တရဏဉာဏ်တော်များသာဝကတို့ရဲ့အလိုဣဇာတိယဓက္ခံကိုထွင်ထွင်သိတဲ့အတ္တယနုတ္တိယဉာဏ်တော်သရဝါတို့ရဲ့အိန္ဒြေအနှုတ်ထက်အနုယံကိုထိုးထွင်သိတော်မူတဲ့အိန္ဒြိယပရောပရိယတိဉာဏ်တော်ဒီဉာဏ်တော်တွေဟာသမ္မာသမ္ဗုဒ္ဓဘုရားရှင်မှာလာတည်ရှိတယ်အရှင်သာရိပုတ္တရာကဲ့သို့ထိတ်တန့်သာဝကကြီးတူရဲ့တန်တန်မှာတော်လည်းပဲမတည်ရှိနိုင်တဲ့ဉာဏ်တော်များဖြစ်တယ်အလားတူပဲသဗ္ဗညုတဉာဏ်ဆိုတာကလည်းသမ္မာသမ္ဗုဒ္ဓဘုရားရှင်ရဲ့တန်တန်မှာသာလေးတည်ရှိတယ်တခြားသာဝကတွေတန်တန်မှာတည်ရှိနိုင်တဲ့ဉာဏ်တော်မျိုးတွေမဟုတ်ဘူးနောက်တစ်ခုဥစ္စလို့ဘုရားရှင်ဟောတော်တဲ့တရားတွေဆန်းစစ်ကြည့်ပါနော်အစအလယ်အဆုံးသုံးပါးအစုံကောင်းခြင်းဂုဏ်နှင့်ပြည့်စုံအောင်အတိအကျဟောထားတယ်ဟောထားတဲ့ဒီတရားတွေကြည့်လိုက်လို့ရှိရင်အသင်္ကရတအငိမ့်တနိဗ္ဗာန်ကိုတာဆူနေတဲ့တရားတွေကြီးဖြစ်ကြတယ်ဒီအသင်္ကရတအငိမ့်တနိဗ္ဗာန်ကိုတာဆူတဲ့ရောက်ကြောင်းကျင့်စဉ်ကိုစနစ်တကျထုတ်ဖို့ဟောနိုင်တဲ့ဘုရားရှင်တဆူဘလောက်ဉာဏ်တော်ကြီးမယ်ဆိုတာတကယ်ကြီးခံမှန်းကြည့်နော်ဒီလောကပြောခဲ့တယ်လို့ပဲဥစဉ်တို့သရဝရီတန်တမတိရှိနေတဲ့ပရမတရားတွေကိုဓာတ်ခွဲပြနိုင်တဲ့ဉာဏ်တော်ဒီနေ့လူလောကမှာမပေါ်သေးဘူးဥစဉ်တို့သမ္မာသမ္ဗုဒ္ဓဘုရားရှင်ကလွယ်ရင်သမ္မာသမ္ဗုဒ္ဓဘုရားရှင်ရဲ့နိနာနိတရားကိုခံယူထားတဲ့တပိသာဝကတွေကလွယ်ရင်ပေါ့ဒီယုတ်တွေကိုဟုတ်တိုင်းမှဆိုထိုးထွင်းသိတဲ့ဉာဏ်တခြားပြင်ပသာသနာပြင်ပမှာမရှိသေးဘူးနတ်လောကကိုထိုးထွင်းသိတဲ့ဉာဏ်သာသနာတော်ရဲ့ပြင်ပမှာမရှိနိုင်ဘူးဒီယုတ်ဒီနာတွေကိုဖြစ်ပေါ်စေတတ်တဲ့အဝိဇ္ဇာတနာဥပါဒံသင်္ခါရကံစတဲ့အကြောင်းတရားတွေကိုထိုးထွင်းသိတဲ့ဉာဏ်သာသနာတော်ရဲ့ပြင်ပမှာမရှိနိုင်ဘူးအကြောင်းတရားတွေကဒီယုတ်နံဒီရဲ့အနိစ္စချက်ဒုက္ခချက်အနတ္တအချက်ကိုဟုတ်တိုင်းမှန်စွာထွန်းဖောက်သိတဲ့ဉာဏ်သာသနာတော်ရဲ့ပြင်ပမှာမရှိနိုင်ဘူးထိုယုတ်နံဓမ္မသင်္ခါရတရားတို့ရဲ့ချုပ်ဆုံးရဖြစ်တဲ့အသင်္ကရတအငိမ့်တနိဗ္ဗာန်ကိုထိုးထွင်းသိတဲ့ဉာဏ်သာသနာတော်ရဲ့ပြင်ပမှာမရှိနိုင်ဘူးသာသနာတွင်မှသာရှိနိုင်ဒီတရားတွေကိုထုတ်ဖော်ပြီးသာဝကတွေရဲ့အလိုဣဇာတိယဓက္ခံနဲ့လျော်ညီစွာအိန္ဒြေအနှုတ်ထက်အနှုတ်ရင်နဲ့လျော်ညီစွာဟောကြားပြတာဆိုဆုံးမှပြီးတော့မူနိုင်တဲ့ဘုရားရှင်ရဲ့ဉာဏ်တော်မြတ်ဒီဘလောက်ကြီးကျယ်တယ်ဆိုတာဒီကကြီးတွေခံမှန်းကြည့်ပြီနော်ဒါကြောင့်ဘုရားတို့ကိုယ်ွယ်စိတ်ကနေရတဲ့ဘုရားရှင်မှာသူတော်ဘာတို့နဲ့မတူတဲ့သီလဂုဏ်ကျေးဇူးတွေရှိတယ်သူတော်ဘာနဲ့မတူတဲ့သမာဓိဂုဏ်ကျေးဇူးတွေရှိတယ်သူတော်ဘာနဲ့မတူတဲ့ပညာဂုဏ်ကျေးဇူးတွေရှိတယ်သမာဓိပိုင်းကြည့်လိုက်မယ်ဆိုရင်ပေါ့နော်ဘုရားတို့ဘုရားရှင်ဒီချိန်တုန်းကတဏှာမှာဆိုကြပါစို့သမဘဝင်စားနေတော်မူပါတယ်။ဉာဏ်ဥမာမိုးကြိုပြစ်ချလိုက်လို့နွားတွေလည်းတော့ယောက်ျားတွေစိတ်တွေသေးတော်လဲထိုမိုးကြိုပြစ်တဲ့အတန်ကိုဘုရားရှင်ဒီသမဘအတွင်းမှာမကြားလိုက်ဘူး။သမာဓိစွမ်းအားဘလောက်ထက်မြက်တယ်ဆိုတာဒီပေါ့နော်။ဒါကြောင့်ဦးဇင်းတို့သမာဓိအရာမှာကြည့်လိုက်ရင်လည်းဘုရားရှင်ရဲ့သမာဓိတဲ့တန်လွန်မွန်မြတ်တဲ့သမာဓိရှိတဲ့ပုဂ္ဂိုလ်လောကမှာမရှိဘူး။သို့မတူတဲ့ဒီသီလဂုဏ်ကျေးဇူးသူမတူတဲ့သမာဓိဂုဏ်ကျေးဇူးသူမတူတဲ့ဒီပညာဂုဏ်ကျေးဇူးတွေကြောင့်လူတွေနဲ့တည်းရဲ့အပူဇော်ကိုခံယူတတ်တဲ့ဂုဏ်ဥစဉ်တို့ဘုရားမှာရှိတယ်။လူတွေနဲ့တည်းရဲ့အပူဇော်ကိုဘာကြောင့်ခံယူတတ်တယ်လို့ပြန်ဆန်းစစ်တော့လေဒီသီလဂုဏ်ကျေးဇူးဒီသမာဓိဂုဏ်ကျေးဇူးဒီပညာဂုဏ်ကျေးဇူးတွေကြောင့်ခံယူတတ်ခြင်းဖြစ်တယ်နော်။လူနဲ့ပြမတ္တဝါတို့ရဲ့မြတ်သောအလှပူဇော်အထုကိုခံယူတော်မူတတ်ခြင်းဒီဟုသောဤအကြောင်းကြောင့်ဥစဉ်တို့သမ္မာသမ္ဗုဒ္ဓဘုရားရှင်သည်အရဟမြည်တော်မူတယ်နော်ဒါကအရဟံဂုဏ်တော်ရဲ့အဓိပ္ပာယ်တစ်ခု
Nadago, Udano Piacini. Gile Dadoma, Wiguaro, Mujindi, who the Ajonjole, Araha Miromure. Piacini. Loda body menya Nagadagami menya Nagami menya Rada menya so that menya essentially gili that they go a jume better than Mubare. Bawagari let the menya lazy gili that essentially go better than City. Todo menya fit, Todo gili that go better than Niamat Guahajet Machiv. Payashi, Loda body menya Halet the guy did it with the case I go better, Dilabada Bramada, Diozin Dumba Bere Sujat, no? Bawagari, Loda body menya Halet, Diozin Dumba go better. Saya Ria media got saya Girita go better than Niama Tawagari. Payashi the Guahaja Baba Digiro, Mashibu Dodole. Payashi got Girita go better Niama Wadana and wait the Gua Pere. Nawagamia the Wadana and wait the go better so Mashibu. No major fit the assembly that was a Mati Soja, no? Boangaya dining a mumia de Bona Boama, Bona amused my chickere at Drubadigo, Wadala, Luyo Dilo, call it sheet. Anyone and done with a hand of shit at Tika Balare. The next song I joined at Lancula Deniama, which needed let a bit then let the Gadul and so not. Hey, Wadala, Luyo, Bari de la Lam Millet. The Guru didn't know they kid a Guru. So those is the Mangalamashi as a Gangala Jore. And at the Gaga Valulay. Kuro Jochi look like. If Jochi will be over Jochibo, wonderful. I love you like that cat, they gave it to it, which needed go no Jochi fit by. Kabonga. Which needed go Jochi fit or a Kajara. Let them all let it go Guajani. Dane Bogo doing it in a diamond hinora. A dealing man, Yabinashi, Bogo, Duga. A Janyam Birane, Digoro Songa, Abjan Duga, Sama Pen. Songa Abjan Dre Kajara. Hey, what a Luyo, Bari Legualo Mira. As if you have Bacini River, Jan Short. I Kajara, Jojiria, Bacini, Jan Pietro. Duga, Wadana and Witabe. As in Billy that was a Matega, Dibogo, Leo Malo, Suswanidale, Mahobu. Duga and Dega, the Bona Bonnet, Zede, Boabon Gayalo, Picare, and the Jadaja Bogorigo, Luyo, Lilo Cogere, a later, Wadana Danguiga, Gabi, Palare. Ada Wadana Danguigo, Nawagariga, Mabenemu. Payai Jara, the Wadana Danguigo, Benene. Benene, and Wadana Danguigo, Mabenene, the Vida Wagari, Gilidaduma, Wigwa Jene. Wadana and Widago, Bedan, Naindo, Mude, Payashi, Gilidaduma, Wigwaro, Muji, Dinaku, Dinda, Naisa Day, Payashi, Gilidaduma. Wigi, Widow Mude, Daja. Wadana and Widan in the God, the Hongaya, Gilida Doma, a Wigi widow, Mujin Dihu, the E. Jonjon, Udano Piagini, Raha, Widow Mude. Udano Google Sigam, Piashima, Dishid, Golibo. Dalili determines Sway. Google Sigade, a common nation, Yantan needed, a duet. Didranagoni, a young Biobi, the Lele, Dogba, the Nago, Pilla, 90. Nadago the Araha Amiyare, a Jonema, Arhangono, a point the Kubo, no? Arahadame, Yandan Gil, the Hongaya, Gilida, Diego, a Jume, Bedada, Mudo, John, Araha, Miramure, the Araha, Pogaro. Bawagarile, Yana Zige, and the Hongaya, Gilida, Diego, Bedada, Muraji, Kibare, Todo. Payazi, Bedada, Mujinga. Bawagadi, Bedada, Mujin, Salay, Piachinga, Adigamigabo, no? Gonzon Sabi, Bedada, Mure, Bogo, Pide, and Dre. Payashingo, Dalin, Digomboki, Chitu Tari. Nadaku. Badeza, Damboba. Dandra Sayahaya, Dow Aganigo, Chupa, Jeside, Awiza, Dana Uzonide. Mandra Sayago, Leba, Zidade, Don Joseph, Risa, the Moba, in Gayati. No? Ada, Awiza, Dana Uzonide. Mandra Sayah, Brisa, the Moba, Dow Aganigo, Chupa, Jesido, Mudajin, who don't eat Jonjole, and Hamira. Yajini Menya Lizingo, Zizi. Omino Mure, Jingama, the Mediadiga. Awiza, Dana Ubada,
ဥဆောင်နေတဲ့ကိရိတာဝတ္တရားတွေကိုလည်းအကျိုးမဲ့ပယ်ရှားလိုက်တယ်ဒီကိရိတာဝတ္တရားကိုပယ်ရှားလိုက်တဲ့အတွက်ကိရိတာအစိုးတအစိမအသေးတရှိမှအကျိုးပေးနိုင်တဲ့ကံတွေလည်းအကျိုးပေးခွင့်မရတော့ဘူးသစ္စေတစိ၆သွားအောင်မီးရှို့လိုက်တဲ့အခါအစိုးတအစိတတွေခန်းချောက်သွားပြီအစိုးတအစိတခန်းချောက်နေတဲ့ဒီသစ္စေကိုရေမြေဥဒ္ဒစတဲ့အကြောင်းညင်ညွတ်တဲ့တဏှာမှာကျက်ချစိုက်ပြိုးတော်လဲနောက်ထပ်အပင်ဆိုတာပေါက်ပြီးတော့မလာနိုင်တော့ဒါကြောင့်အစိုးတအစိတခန်းချောက်နေတဲ့သစ္စေတွေနောက်ထပ်အပင်ကိုပေါက်စေနိုင်တဲ့စွမ်းအားတွေပျက်စီးသွားသလိုအဝိဇ္ဇာတဏှာဥပါဒံဆိုတဲ့ကိလေသာအစိုးတအစိတတွေခန်းချောက်သွားတဲ့ဘုရားရှင်ရဲ့တန်တံမှာလဲဒီရှိနေတဲ့ကံတရားတွေနောက်ထပ်အကျိုးပေးနိုင်တဲ့စွမ်းအားမရှိတော့ဘူးမရှိတဲ့အတွက်အဝိဇ္ဇာတဏှာဥပါဒံအစိုးတအစိတတွေကိုခန်းချောက်အောင်ပြုလုပ်ခြင်းဖြင့်ကုသိုလ်ကံအကုသိုလ်ကံမှန်သမျှကိုဘုရားရှင်ဒီအကျိုးမဲ့ပယ်တတ်လိုက်တယ်ပယ်တတ်လိုက်တဲ့အတွက်ကြောင့်ပဋိစ္စသမုပ္ပါသန္တရာစိတ်ရရဲ့တောက်အကလေပတ်စီတတ်တဲ့တောက်အကမှန်သမျှအလုံးချိုးဖက်ပြီးဖြစ်သွားတယ်အဲဒီလိုချိုးဖက်ဖြစ်စီတော့မူတတ်ခြင်းဒီဟုသောဤအကြောင်းကြောင့်လည်းဥစ္စလောဘုရားရှင်သည်အရဟမြည်တော်မူတယ်ဒါအရဟံဂုဏ်တော်ရဲ့အစိပ်ပိုင်းတစ်ခုနောက်တစ်ခုကတော့ဥစ္စလောဘုရားရှင်သည်စိတ်ွယ်ရနဲ့မကောင်းမှုကိုဘယ်တော့မှမပြုဘူးမကောင်းမှုကိုဘယ်တော့မှမပြောဘူးမကောင်းမှုကိုဘယ်တော့မှမကြံစည်ဘူးစိတ်ကြရအရ၌မကောင်းမှုဟူသမျှကိုပြုတော်မမူပြောတော်မမူကြံစည်တော်မမူခြင်းဒီဟုသောဤအကြောင်းကြောင့်လည်းဥစ္စလောမြတ်စွာဘုရားသည်အရဟမြည်တော်မူတယ်နော်ဒါကအရဟံဂုဏ်တော်ရဲ့အနဲ့၅ချက်ကလေးပဲနော်ဒီတော့ဒီလိုဂုဏ်တော်လေးတွေကိုဟုတ်တိုင်းမှန်စွာသိပြီးတော့မှဥစ္စလောဘုရားရှင်ကိုကိုယ်ွယ်စိတ်ကရင်ဒီကိုယ်ွယ်စိတ်ကနေတဲ့တရဏဂုံကအဆင့်မြင့်လာတယ်အယောင်ပြို့ပြို့ပြဲတလက်လက်တောက်ပလာတယ်နောက်တစ်ခုနံပါတ်2ဂုဏ်တော်သမ္မာသမ္ဗုဒ္ဓဂုဏ်တော်ဥစ္စလောဘုရားရှင်ဒီသစ္စာလေးရတရားမြတ်ကိုကိုယ်တိုင်ဆရာမကိုတရားမူညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိပါတယ်။ညရတန်တရား၅ပါးဆိုတာလည်းရှိတယ်။သင်္ခါရဝိကာရလက္ခဏာနိဗ္ဗာန်ပညာလို့ခေါ်ဆိုအပ်တဲ့ညရတန်တရား၅ပါး။အဲ့တော့ဒီသင်္ခါရဆိုတာကဘယ်နှကဒုက္ခသစ္စာတရားသမုဒယသစ္စာတရားတွေပါပါတယ်။ဝိကာရဆိုတာကတော့ရုပ်အတုတွေထဲမှာပါနေတဲ့ဝိကာရရုပ်ပြောတယ်။လက္ခဏာဆိုတာကတော့လက္ခဏာရုပ်၄ပါးသူတို့ကတော့ရုပ်အတုတွေပဲနော်။ဒီတော့ဒီသင်္ခါရဝိကာရလက္ခဏာနိဗ္ဗာန်ပညာလို့ခေါ်ဆိုအပ်တဲ့ဒီတရားတွေသိတဲ့သိလိုက်တဲ့တရားအဲ့ဒီပညာကတော့ဥစ္စလောဒီကတိုင်းပညာစတဲ့တရားတွေဖြစ်ပါတယ်နော်အာနာပါနပညာတို့ကတိုင်းအာနာပါနပရိပါကနမိတ်တို့ကတိုင်းပရိပါကနမိတ်တို့စရှိတဲ့ထိုပညာတွေပဲဒီလိုပညာတွေကိုလည်းဘုရားရှင်ကိုယ်စင်အောင်သိတော်မူတယ်နိဗ္ဗာန်ကိုလည်းသိတော်မူတယ်ဒီတော့ဒီသင်္ခါရဝိကာရလက္ခဏာနိဗ္ဗာန်ပညာဆိုတဲ့ဒီတရားတွေကိုသိတာနဲ့သုတ္တသစ္စာသမ္မာဒိဋ္ဌိဆိုတာနဲ့အဓိပ္ပာယ်ချင်းတော့သိမကွာဘူးနော်အတူတူလောက်သိတဲ့ဒီတရားတွေကိုဥစ္စလောဘုရားရှင်ကထိုးထွင်းသိတဲ့အပိုင်းမှာဆရာတစ်ခုမှမရှိဘူးဆရာတအုပ်မှမရှိဘူးလောကီဘိုင်းမှာတော့အာလာရတို့ဥဒကယသိတို့ကိုဆရာတင်ခဲ့တာမှန်တယ်ယုံနာတေကိုဟုတ်တိုင်းမှသာထိုးထွင်းသိရဲ့အကြောင်းတရားအကျိုးတရားတွေကိုဟုတ်တိုင်းမှသာထိုးထွင်းသိရဲ့အကြောင်းတရားနေတဲ့ကဒီယုံနာတရားအနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုဟုတ်တိုင်းမှသာသိရဲ့ဒီယုံနာဓမ္မသင်္ခါရတရားတို့ရဲ့ချုပ်ဆုံးရာဖြစ်တဲ့အသင်္ကတ္တအနိစ္စနိဗ္ဗာန်ကိုဟုတ်တိုင်းမှသာထိုးထွင်းသိရဲ့ဒီလိုသိရတဲ့အတွက်ကတော့ဆရာမရှိပါဘူးနော်တရားပုညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးသိတော်မူတယ်ဘာကြောင့်သိရတယ်တလောကဒီသုဒ္ဓမှာပဲပြောခဲ့ပါတယ်ဥစ္စလောဘုရားအလောင်းတော်များလေးသိချင်းတဲ့ကဘာတသိအတွင်းမှာပါရမီဖြည့်စဉ်အခါမှာ24စုသောဘုရားရှင်တို့နဲ့ကြုံတွေ့ရပါတယ်နှစ်ကျိတ်ရှိသူဆိုတဲ့အပိုင်းမှာပေါ့ဒီပင်္ဂရာမြတ်စွာဘုရားပွင့်ထွန်းတော်မူရာဖြစ်တဲ့ထိုကဘာမှာဒီပင်္ဂရာဘုရားရှင်ရဲ့ရှေ့ပိုင်းလေးမှာပေါ့တရဏင်္ဂရာမြတ်စွာဘုရားတနင်္ဂရာမြတ်စွာဘုရားမေတ္တင်္ဂရာမြတ်စွာဘုရားဆိုပြီးဘုရားသုံးစုပွင့်ထွန်းတော်မူခဲ့ပါတယ်အဲဒီဘုရားသုံးစုနဲ့ဥစ္စလောဂေါရမဘုရားရှင်တဆူအဲဒီ၄စုပါထပ်ပြီးပေါင်းထည့်လိုက်တော့နှစ်ကျိတ်ရှိစုပြည့်တယ်ဒီတော့ဥစ္စလောဂေါရမမြတ်စွာဘုရားနဲ့ဒီပင်္ဂရာဘုရားရှေ့မှာပွင့်ခဲ့တဲ့ဘုရားသုံးစုကိုပယ်နှုတ်လိုက်မယ်ဆိုရင်ဥစ္စလောဘုရားအလောင်းတော်ကြုံတွေ့ခဲ့ရတဲ့ဘုရားအဆူရေပေါင်း24စုရှိပါတယ်ထို24စုသောဘုရားရှင်တို့ရဲ့သာသနာတော်တွင်မှကြုံတွေ့ရတဲ့အချိန်ခါမှာယဟန်ဘဝကိုဘယ်နှဘဝရခဲ့လဲ9ဘဝရရှိခဲ့တယ်နော်ဒီလိုဆိုရင်ဒီကကြီးဒီလိုယဟန်ဘဝဒီဒုံလဘလို့မပြောနိုင်ဘူးလားမပြောနိုင်ဘူးလားပြောနိုင်တယ်လေးသိချင်းတဲ့ကဘာတသိန်းအတွင်းမှာယဟန်ဘဝကို9ချိန်ပဲရရှိခဲ့တယ်ဆိုရင်ဒုံလဘလို့မပြောနိုင်ဘူးလား
ပြောနိုင်တယ်ဒါအမတန်ရခဲ့တဲ့ဘဝပါခုခေတ်ကတော့သိလွယ်နေတယ်တပည့်တော်ဗျာဒီနေ့ဟန်ဖတ်ခြင်းနဲ့ရပါတယ်ဟုတ်တယ်မလားဒီနေ့ထွက်ခြင်းနဲ့ရပါတယ်ဟုတ်တယ်မလားဘုန်းကြီးဘက်ကတော့လျှော့သေးပဲဟုတ်တယ်မလားသူကသိလွယ်နေတာကိုဒီနေ့သီလရှင်ဝတ်ခြင်းနဲ့ရပါတယ်ဟုတ်တယ်မလားဒီနေ့သီလရှင်ကထွက်ခြင်းနဲ့ရပါတယ်ဟုတ်တယ်မလားသူသိလွယ်နေတယ်ဒုံလဘလို့သိပြီးတော့မထင်တော့ဘူးနော်ဘုရားတို့လက်သိရှိတဲ့ကဘာတသိအတွင်ဒီယဟန်ဘုရားကိုးကျင်ရရှိတဲ့အချိန်ခါမှာဘုရားအလောင်းတော်ဒီဘာတွေလုပ်ခဲ့လဲဉာဏ်ဒီဟုသောဥကြုကိုချမှတ်ထားဘူးနော်ဒုတင်33ပါးကိုစောင့်တည်တယ်သတုပါရိသုတ်တိသီလခေါ်တဲ့သီလကြီး၄ပါးကိုလုံးကျုံအောင်စောင့်ထိန်တယ်ဒီသီလဒီဟုသောမြေပေါ်မှာယက်တည်ပြီးတော့ကတ္တပိစ္ဆကတ္တအရိညကင်ဒုတင်စောင့်တည်တဲ့ကတ္တပိစ္ဆကတ္တသောငံသွားရင်လည်းကမ္မထာနဲ့သောငံအပြန်လည်းကမ္မထာနဲ့ဆိုတဲ့ကတ္တပိစ္ဆကတ္တဝိတေကိုဖြစ်ခြင်းနဲ့လောကီဘိုင်းမှာဇာပင်ကြီးတွေကိုရအောင်ကြည်ကြံကြုတ်ကိုပွားများအထုတ်တယ်လောကုတ္တရာဘိုင်းမှာဆိုလို့ရှိရင်ဝိပဿနာဘိုင်းမှာအနုလောမဉာဏ်ထိအောင်ကြည်ကြံကြုတ်ကိုပွားများအထုတ်တော်မူခဲ့ပါတယ်မိရိကသုံးပုံကိုလည်းနှုတ်ကုန်ဆောင်ခဲ့တယ်ဒီပါရမီတွေကဘဝပေါင်းဘလောက်အထုတ်ခဲ့လဲ9ချိန်နော်9ဘဝလောက်အထုတ်ထားတဲ့ဒီပါရမီတော်တို့ရဲ့စွမ်းဟုန်ကြောင့်ဘုရားဖြစ်လာတဲ့အချိန်ခါမှာဟိုရှိရခင်တဲ့ကအနုလောမဉာဏ်တိုက်အောင်ဒီယုံနာဓမ္မသင်္ခါရကြတိကိုဝိပဿနာဉာဏ်ဖြင့်ကြိတ်ကြည့်ခဲ့ဘူးတဲ့အတွက်ပါရမီတွေရင်ကြောင်းလာပြီဖြစ်တဲ့အခါမှာဒီယုတ်ဒီနံတွေကိုထွန်းဖောက်သိတာဆန်းသေးလားမဆန်းတော့ဘာဖြစ်လို့လဲအတိတ်ဘဝတို့ကဒီယုတ်ဒီနံတွေကိုကိုးကျင်တိုင်တိုင်စနစ်တကျထွန်းဖောက်သိခဲ့တယ်အကြောင်းတရားအကျိုးတရားတွေကိုစနစ်တကျထွန်းဖောက်သိခဲ့တယ်အကြောင်းတရားနေနဲ့ကဒီယုတ်နံဒီအနိစ္စချက်ဒုက္ခချက်အနတ္တအချက်တွေကိုလည်းအနုလောမဉာဏ်ဆိုင်အောင်ထွန်းဖောက်သိတော်မူခဲ့ပါတယ်ဒီသိတော်မူခဲ့တဲ့ပညာပါရမီဘုံဟုန်ရဲ့စွမ်းအားကြောင့်ဘုရားတို့ဘုရားရှင်ဖြစ်လာတဲ့အချိန်ခါမှာဒီသစ္စာလေးရတရားမြတ်ကိုဒီညရတာတရားတွေကိုဆရာမကိုတရားမူညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်တော်မူခြင်းဒီဟုသောဤအကြောင်းကြောင့်သမ္မာသမ္ဗုဒ္ဓဆိုတဲ့ဘွယ်သူကြီးရရှိတော်မူခြင်းဖြစ်တယ်ဒါကဥစ္စံတို့ကိုယ်ကိုယ်သိကြရမယ်ဘုရားရှင်ရဲ့အမတန်နှစ်သက်မြတ်လို့ဝယ်ကောင်းတဲ့ဂုဏ်တော်တစ်ခုဖြစ်ပါတယ်နော်နောက်ဂုဏ်တော်တစ်ခုကတော့ဗါတယ်ဝိဇ္ဇာစရဏသံဘာနာဝိဇ္ဇာ7ပါးဝိဇ္ဇာ3ပါးစရဏတရား15ပါးဝိဇ္ဇာ3ပါးအလုံးကြားဘူးကြတယ်ပုဗ္ဗေနိဝါဒနုတ္တိဉာဏ်တော်ဒီပါဇကုအဘိညာဉာဏ်တော်အာဒွေခယဉာဏ်တော်ဘယ်နှပါလဲ3ပါးပုဗ္ဗေနိဝါဒနုတ္တိဉာဏ်ရှင်းတဲ့နေခဲ့မှုတဲ့ခန္ဓာအစဉ်ကိုဉာဏ်ဖြင့်အစဉ်လျောက်ရအောင်မေ့နိုင်တဲ့စွမ်းအားရှိတဲ့ဉာဏ်တော်ဒီပုဗ္ဗေနိဝါဒနုတ္တိအဘိညာဉာဏ်တော်စွမ်းအားမှာဘုရားရှင်ရဲ့ဉာဏ်တော်စွမ်းအားကလှမ်းပြီးအလိုရှိလို့ကြည့်ကြရင်အလိုရှိသလောက်ကြည့်လို့ရနိုင်တယ်။ဘာဝကတွေမှာတော့ဒီလောက်စွမ်းအားမရှိဘူး။လေးသိချင်းတဲ့ကဘာတသိန်းကိုလှမ်းကြည့်လည်းရတယ်။လေးသိချင်းတဲ့ကဘာတသိန်းကိုကြော်လွန်ပြီးတော့လှမ်းကြည့်လို့ကလည်းကြည့်လို့ရနိုင်တယ်။မိမိရဲ့ခန္ဓာအစဉ်ကိုသာကြည့်လို့ရတယ်ဆိုတော့မဟုတ်ဘူး။သာဝကရဲ့ခန္ဓာအစဉ်ကိုလည်းလှမ်းကြည့်လို့ရနိုင်တယ်။ဒီဉာဏ်တော်မြတ်ကြောင့်ဘာထူးလဲအတိတ်ခန္ဓာ၅ပါးကိုဟုတ်တိုင်းမှန်စွာသိနိုင်တယ်အတိတ်ခန္ဓာမှာ၅ပါးတွေကိုဟုတ်တိုင်းမှန်စွာသိတော့ဘာဖြစ်မလဲဒီပါဇက်ကိုအဘိညာဉ်ဉာဏ်အတွက်သူကများစွာအထောက်အကူပြုတယ်ဒီပါဇက်ကိုအဘိညာဉ်ဆိုတာကသုတိဇက်ဖြစ်တဲ့တတ္တဝါပရိသန္တိတည်နေဇက်ဖြစ်တဲ့တတ္တဝါထိုတတ္တဝါတွေကိုလှမ်းကြည့်လိုက်တော့ယုံညာတဲ့တတ္တဝါမုံမြတ်တဲ့တတ္တဝါအစင်လှတဲ့တတ္တဝါအစင်မလှတဲ့တတ္တဝါကောင်းသောအချင်းရာရှိတဲ့သတ္တဝါမကောင်းသောအချင်းရာရှိတဲ့သတ္တဝါကောင်းရာဒုက္ခတို့ရောက်ရှိသွားတဲ့သတ္တဝါမကောင်းတဲ့ဘုံဘဝတို့ရောက်ရှိသွားတဲ့သတ္တဝါထိုကံအားလျော်စွာထိုဘုံဘဝတို့ကြောက်ရောက်နေတဲ့သတ္တဝါတွေကိုလှမ်းကြည့်လိုက်ဒီတိပ္ပစကိုအဘိညာဉ်ဉာဏ်ကမြင်တယ်မြင်တော့ဒီတိပ္ပစကိုအဘိညာဉ်ဉာဏ်ကဘယ်ကံရောက်ဘယ်ဘုံဘဝရောက်တယ်ဆိုတာအတိအကျသိတဲ့ဉာဏ်တော်တစ်ခုဖြစ်ပါတယ်မိမိရဲ့ကံကြောင့်မိမိရောက်ရှိခဲ့တဲ့ဘဝကိုသာသိပြီမဟုတ်သာဝကအမျိုးမျိုးတို့ရဲ့ဘယ်လိုကံတွေကြောင့်ဘယ်လိုဘုံဘဝရောက်ရှိနေတယ်ဆိုတာကိုလည်းလှမ်းကြည့်ရင်ဟယ်လိုမြင်နေတယ်ဒီဉာဏ်တော်ကပြစ္ဆပရိကဉာဏ်နဲ့လည်းဆိုင်နေတယ်ဒီပုဗ္ဗေနိဗ္ဗာန်နုတ္တိဉာဏ်ဒီပါဇက်ကိုအဘိညာဉ်ဉာဏ်တော်တို့ရဲ့စွမ်းဟုန်ဖြင့်သာဝကကိုချေချုပ်ခဲ့ရင်ဒီစွမ်းအင်တွေကသိအကူကြီးပေးတယ်ဒီသာဝကတို့ကိုဒီဉာဏ်တော်တွေရရှိပြီးတဲ့အချိန်ကမှဘုရားရှင်ကဒီတော်ဘယ်ဘုံဘဝမှာဘယ်ဌာနမှာဘယ်လိုကံတွေကြောင့်ဘယ်ဘုံဘဝရောက်ရှိပြီဆိုတာလှမ်းကြည့်လိုက်လို့မြင်တဲ့အခါအဲ့ဒီဘဝမှာဒီပုဂ္ဂိုလ်ကဘယ်လိုဝါဒနာဓာတ်ငွေတွေ
Adia Daddy Kiwa on Cuban get lay. The Rawari is that the Deccan goes lanky kilo ya. Therefore, Magona music if you don't get it. Therefore, Magona music is you don't get it. The Daddy got done with it, very he got my little lanky. The Adia Nudia, Yano Yatiniama, when we don't chala. No? India know that no young good India probably younger than Yano Yadi, Quincy, Chibari. No? Tell you. Dilo Yano as Suzurun. Yes, only address within the Piashima. Cuban Giara, Block Jagger, leading Chine, about the thing Jagger. The log about the thing of Pigeon Lare, I think Amadi, when you are that Ludri, Yanom Yaki Lare, he was a good Benin Yano de Yaki Lare. I thought the other going up to Arada Menyan Dogo Yaki. The Arada Menyaga, the Benuda, Nya, a Tutan. Menyaga, the Benuda, Nya, a Tutan Tare, the Benuda, Nyan Sudet, Tiji, Song Tare, Rada Menyan Pipare. As Yandari Borajima Moglando, Rada Menyan Jaro, Ega Davaga body, Nyanji, a Tutan Tare, Rada Menyan Yupit. As Yanado, Jimagavado, Madiji, Madijoro, Rada Menyan Jaro, Mahadavaga body, Nyani, a Tutan Tare, Rada Menyan Pija, no? Tajo. Arada Menya Punyan Sodole, a Saint Daniel, Matubu, no? A Saint Daniel Maduraga, Menya Punyan, a Saint Daniel Matubu Johara, Bobu. Menya Bonya Mangabi, Balandi, a Tota Tare, Tijin, Madura Johara, no? Dira Tabinada, Nyan Sode, Tiji Gabi, Balare, Rada Menya Pipari. The Arada Menya go, Adodia Digo, Gonkan Zida de Edwe, Adoki and Yano, Kovare. Within no Piashima, Di Nyano Dozu. Did the other here Nyango Yashi address Shivima Bari Juvaya. The Idanto Gandhi Yata Buddha Bazanadi, Yandoka Tumuriodi Yata Buddha Bazanadi, Yandoka Niroda Yata Buddha Bazanadi, Yandoka Niroda Gamini Badivadadi Yata Buddha Bazanadi. Iga Doka Desalo, who take Mazwa, Iga the Muria Desalo, who take Mazwa, Iga Niroda Desalo, who take Mazwa, Iga Doka Joyanivado, Yojan Jizzy, Mega Area, this at Yellow, who takes Mazwa, Ari who takes Mazwa, who through this at Namadiki, Nyan Kapala. No? So the Yangara, this through this at Namadiki, a chick Kamiloma, Rada Menya Saga Yakida. Either Logi through this at Namadiki, Nyambo. Logi this Aliva, who takes Mazadira, and Logi this Aliva, so that Logura, this are Walarabe. Either Doga this ago, who takes Mazadire. The Muria this Arigo who takes Mazadi, the Doga this and the Muria this Adiari, and Isa Doga, another Zedigo Gango, who takes Mazadi, Mure, Dido Mure, Tinkama, so we but Nanyanoi, and so that Pia Londo, London Sujago, no? Menya Punyani, a city, Polagate. To Menya Punya, a city, Rada Menya, Bavari. To Arada Menyago, Adolianigo, Gongan Zidade, so I see the job, Adokia, Yano, Kore. Ileda Ado Mandamia Alon Kongavi Neneli Piasinga Giza. Mimi go when Sigame, Pogo Duga. Doda Gide Pogo Du Pike. The first go when Sigame, Pogo Duga, Doda Mativo. Doda Gide Pogo Dugo, go when Sigayara, Doda Magide Pogo Dugo, go when Sigayara, Beringa Povi, a Jojime. Nene Sinzagi, no? Pogo do maybe go when Sigari, the Pogo do Bianchibo, Duga Raga de Gide, swing. Who wasn't a Piasin Jero, Raga, Lolo, Machido. Ragari Lolo Guinea. Raga Dalan, a Pogo go when Sigaya, Dane. Raga Lolo Guinea, the Pian Singo go when Sigara, Beringa Povi, a Jojime. Raga Guinea Pogo go when Sigara, take a Joji. Wasn't a Piashima, Raga, Mashivu, Doda, Mashivu, Moha, Mashivu. Kileda and ye alo, Kisino Mure, Ado Diari alo, Goni. Kileda and ye did a long gizzin need Bogo do Picker Messi, Dino Bogo Mugo, the lady, Magogo Takula, Gogo Tek. Adino Bogo Mugo and Yagani, who Kileda and ye did it, the Bomi, Bogo, the Kileda and ye did it, and ye did Guinea Bogo, Sunday Tiger Vito.
ကိလေသာအငြိကြည့်တဲ့တပုံကြီးရှိနေတဲ့ပုဂ္ဂိုလ်တို့ကိုတော့ပြီးကိုယ်ွယ်မိခဲ့မယ်ဆိုရင်မိမိတို့အတွက်ကိုယ်ွယ်ရမှားပြီးတော့မသွားနိုင်ဘူးလားသွားနိုင်တယ်နော်ဘုရားတော်ဘုရားရှင်ကအဲ့ဒီလိုအာသောဖြင့်ဉာဏ်တော်နဲ့လည်းပြည့်စုံအာသောကြတယ်ဒီဉာဏ်တော်ကြောင့်အာသောကြတယ်ကလည်းကုန်နေပြီဒါကနည်းနည်းလေးမှမရှိဘူးဒေါသနည်းနည်းမှမရှိဘူးမောဟနည်းနည်းမှမရှိဘူးပညာတတ္တိတခြံရထားတယ်သဗ္ဗံကာကမညာနာပုပ္ပင်္ဂမညာနာနုပရိဝတ္တသဗ္ဗမနောကမညာနာပုပ္ပင်္ဂမညာနာနုပရိဝတ္တသဗ္ဗဝစီသဗ္ဗကာကမညာနာပုပ္ပင်္ဂမညာနာနုပရိဝတ္တသဗ္ဗဝစီကမညာနာပုပ္ပင်္ဂမညာနာနုပရိဝတ္တသဗ္ဗမနောကမညာနာပုပ္ပင်္ဂမညာနာနုပရိဝတ္တအာဝိနိကဂုဏ်တော်တွေထဲမှာနော်ဘုရားရှင်ရဲ့ကာယကံမှန်သမျှဝစီကံမှန်သမျှမနောကံမှန်သမျှဒီဉာဏ်ရှိသောပြဋ္ဌာန်းရရှိတယ်ဉာဏ်မပါဘဲနဲ့ပြုလုပ်တဲ့ကာယကံဝစီကံမနောကံရလို့မရှိခဲ့ဘူးသိကောင်းတယ်နော်ရာဂဒေါသမောဟတွေလုံးလုံးစင်နေတဲ့ဉာဏ်တော်မြတ်ဒီအချိန်ကြီးပြဋ္ဌာန်းနေတယ်ဒါကြောင့်အာသောတရားကုန်ခန့်နေတဲ့ဒီလိုဘုရားရှင်တဆူဒီဒီကိကြီးမကိုယ်ွယ်တဲ့ခုလားကိုယ်ွယ်တဲ့နော်ဒါဘုဗ္ဗေနိဝါဒနုတ္တိဉာဏ်ဒီပါဇကုဉာဏ်အာသောဖြင့်ဉာဏ်ဆိုတော့ဝိဇ္ဇာသုံးပါးနဲ့ပြည့်စုံခြင်းကြောင့်လည်းဘုရားရှင်ဒီဝိဇ္ဇာတမ္ပန္နဂုဏ်တော်နဲ့ပြည့်စုံတယ်တစ်ချက်ဝိဇ္ဇာ၈ပါးတဲ့နော်ဝိဇ္ဇာ၈ပါးထဲမှာဘာထက်တဲ့လဲဒီပုဗ္ဗေနိဝါဒနုတ္တိဉာဏ်ပါတယ်ဒီပါဇကုဉာဏ်ပါတယ်အာသောဖြင့်ဉာဏ်လည်းပါတယ်နောက်တစ်ခုကမနောမယိတိဉာဏ်မနောမယအမြင်ရတဲ့အဘိညာဉ်စိတ်ကြီးရှိဒီအဘိညာဉ်စိတ်ဖြစ်ပြီးတဲ့ခန္ဓာကိုယ်များစွာကိုဖန်ဆင်းလို့ရတဲ့ဉာဏ်တော်ကိုမနောမယိတိဉာဏ်လို့ခေါ်ပါတယ်ဣတိဝိဒဉာဏ်မြေရှိုးမိုးပြန်ဆက်တဲ့တကုတ်အမျိုးမျိုးကိုဖန်ဆင်းလို့ရတဲ့ဉာဏ်တွေကဣတိဝိဒအဘိညာဉ်ဉာဏ်စေတောပရိယတိဉာဏ်ဒိဗ္ဗသောတဉာဏ်နာနာလိုအဝေးအနီးရှိတဲ့အတန်အလုံးနားထောင်ကြည့်နားထောင်လို့ရတယ်စေတောပရိယဉာဏ်သရဝရီရဲ့စိတ်အစဉ်ကိုလှမ်းကြည့်ကြည့်လို့ရတယ်သူတော်ဘာရဲ့စိတ်အစဉ်ကဘယ်လိုအခြေအနေရှိတယ်အကုန်လုံးလှမ်းကြည့်သိလို့ရကြည့်လို့ရနော်နောက်တစ်ခုဝိပဿနာဉာဏ်ဝိပဿနာဉာဏ်ဆိုတာကယုတ်တိနန္ဒီရဲ့အကြောင်းတရားအကျိုးတရားတွေရဲ့ဒုက္ခသစ္စာတရားသမုဒယသစ္စာတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်ကိုဟုတ်တိုင်းမှန်စွာထုတ်ထွင်းသိနေတဲ့ဉာဏ်တော်တွေပဲအဲ့ဒီဉာဏ်တော်၅ခုနဲ့ခေါင်းကပုဗ္ဗေနိဝါဒနုတ္တိဉာဏ်ဒီပါစကုဉာဏ်အတောဖြတ်ဉာဏ်ဒီဉာဏ်၃ခုထပ်ပေါင်းလိုက်ခဲ့တော့ဉာဏ်တော်ဝိဇ္ဇာ၈ပါးဖြစ်သွားတယ်ဝိဇ္ဇာတော်ဘုရားရှင်မှာဒီဝိဇ္ဇာ၈ပါးနဲ့လည်းပြည့်စုံတယ်နော်ဒီတော့စဉ်းစားကြည့်ပါတခါကြီးတွေသူတော်ဘာရဲ့စိတ်ကိုဟုတ်တိုင်းမှန်စွာသိတဲ့ဒီဉာဏ်တော်မြတ်ဒီကုလိုပေါ့တာဝကတို့ကိုချစ်ချွတ်တဲ့နေရာမှာသိပြီးကျေးဇူးမများဘူးလားများတယ်ဒီတာဝကမှာဘယ်စိတ်အစဉ်လေးကဖြစ်နေပြီဖြစ်တာဒီအကျဉ်းစီတွေကိုမကြမ်းနဲ့အနန္တတက်ပြီးတတိပေးတန်ဖိုးမရှိဘူးလားသိရှိတယ်မိမိတို့ကဒီလိုဆရာသမားတို့ကိုယ်ွယ်သိကြလိုက်ရတဲ့အတွက်ဒီဆရာသမားကနေပြီးတော့မိမိကိုငါတို့ပဲဒီအကျဉ်းလေးမကြမ်းနဲ့ကိုဒီအကျဉ်းလေးကငါတို့ပဲအတွက်အကျိုးမများဘူးဟောဒီလိုကြံစီရမယ်ဟောအနတ်မကပ်ပြီးဆုံးဆုံးမှပြီးမယ်ဆိုရင်မိမိရဲ့တရားလမ်းကြောင်းတွေမှာသိပြီးတော့ဖြောင်တန်းပြီးမသွားနိုင်ဘူးလားသွားနိုင်ဒီလိုဆရာသမားမျိုးကိုတကယ်ကြီးမကိုယ်ွယ်တတ်ဘူးလားကိုယ်ွယ်တတ်ဒါစေတောပရိယဉာဏ်ရဲ့အစွမ်းအားလေးတွေသို့တော့အဲ့ဒီစေတောပရိယရဲ့နောက်ဆက်မှာခုနကပြောခဲ့တဲ့အာတယနုတ္တိယဉာဏ်တော်တော်ရီရဲ့အစ္ဆာတိယဓာတ်ခံကိုသိတယ်ဒီတော်ကဘာကိုကြိုက်ဘယ်ကမ္မထနဲ့တော်တယ်ဒီတိချာချာသိဘုရားတို့ကတော့အဲ့ဒီလိုဉာဏ်တော်တွေမရှိတဲ့အတွက်ရမ်းပြရတော့သာဝကတွေမှာနည်းနည်းအခက်အခဲရှိတယ်အာနာပါနနဲ့နည်းနည်းစမ်းကြည့်မြေစမ်းခရံပြိုးပဲရက်တိလာတွေကုန်တာပဲသိပြီးတချို့အကျိုးများသွားတာလည်းရှိတယ်အကျိုးမများတာလည်းရှိတယ်ဘာဖြစ်လို့လဲဒါဆရာသမားဘက်ကချွင်းချက်ကြီးများစွာရှိပါတယ်ဆရာသမားမှာကတပည့်ကိုတပည့်ရဲ့အစ္ဆာတရားဓာတ်ခံကိုသိနိုင်တဲ့စွမ်းအားတွေမရှိပဲကိုမရှိတဲ့အချိန်ကကြတော့ရမ်းပြရတဲ့အတွက်တပည့်မှာအချိန်မကုန်သေးမဲနဲ့ကုန်သွားမဟာမုထင်တဲ့အခါကျတော့မှတခါကဲတို့ကမ္မထံပြောင်းကြဆိုလားလေဆရာတပည့်တွေတခါတိုင်မြင်ရထက်ပုံကတခါတလေတပည့်လို့သူကပြောင်းနေတယ်တခါတလေဆရာလို့သူကပြောင်းနေတယ်တခါတလေတပည့်ကမပြောင်းနေဘူးတခါတလေဆရာကလည်းမပြောင်းကြည့်ဘူးအခက်အခဲတွေများစွာတွေ့ရပြန်တယ်ဟောမကြတဲ့ပဲနဲ့ကြာသွားတယ်ဒီလောကပြောခဲ့တဲ့ရွှေပရိနိသားလေးကြည့်ဖို့နော်ရွှေပရိနိသားလေးကြည့်လိုက်မယ်ဆိုလို့ရှိရင်အရှင်သာရိပုတ္တရာကအတုပကမ္မထံပေးထားတယ်ဝါရင်းသုံးလချွတ်လိုက်တယ်ရုပ်ကနေပြက်ကနေဝင်းကနေလက်ကနေရောင်ကြည့်လိုက်တော့တစ်ချက်မှမပေါ်ဘူးဘုရားရှင်ကတနေ့တည်းနဲ့ဆုံးမလိုက်တယ်မနဲ့ဆုံးမလိုက်တဲ့ညနေကျအရဟတဖို့တည်သွားတယ်
ဘာကြောင့်ဒီအာတယနုတ္တိယဉာဏ်တော်ရဲ့စွမ်းအင်အိန္ဒိယပရောအိန္ဒြေအလုံးတဲ့အနုယံကိုလှမ်းပြီးသိဟင်တဲ့ဉာဏ်တော်မြတ်တို့ရဲ့စွမ်းအင်ပဲသူ့ရဲ့အစ္ဆာတိအတ္တခံကရွှေရှာဆက်စုပ်ပဲကောင်းတယ်ဒီအတုပအလောင်းကောင်လေးကိုကြည့်ကျင်တဲ့ဆန္ဒတမရှိဘူးပရိသီရွှေပရိသီအစ်စ်နဲ့ဘွာ900ဇက်တဲ့ဖြစ်လာတဲ့အတွက်အလွန်နုညံ့သိမ်မွေ့တဲ့လှပတင့်တယ်နေတဲ့အရာဝတ္ထုတွေကိုသာကြည့်ရတာကိုမွေ့လျော်ပျော်ပိတ်နှိမ့်ချိတ်တဲ့အစ္ဆာတိအတ္တကရှိနေတယ်သူအစ္ဆာတိအတ္တကနှိမ့်ချိတ်တဲ့မွေ့လျော်ပျော်ပိတ်ဖွယ်ရတန်ရှင်းတဲ့အရာဝတ္ထုတွေကိုကြည့်ကျင်တဲ့အစ္ဆာတိအတ္တကိုဘုရားရှင်ကသိတော်မူတဲ့အတွက်ဘုရားကျမ်းပန်းကြီးဖန်ဆင်းပြီးပေးလိုက်တာဟောဓမ္မဂရိကဥဒ္ဒတင်ပြောသလိုဆိုရင်တော့ပါတယ်လေကိုင်းကြိုက်ကြီးတောင်ကိုပို့လိုက်တယ်လို့ပြောတယ်ကိုင်းကြိုက်တဲ့သူတောင်ကိုပို့လိုက်တဲ့ဟာအတိုင်းပဲအကြိုက်တော့တွေ့တာဘုရားကျမ်းပန်းကြီးကိုကြည့်လိုက်တော့ချက်ချင်းအနီရောင်ကတိုင်းဝန်းကြီးပေါ်လာတယ်ဒီအနီရောင်ကတိုင်းကိုချက်ချင်းစီးကမ်းလိုက်တာကတိုင်းဘာဝနာဖြတ်ပြီးတော့စီးကမ်းလိုက်တာသုဒ္ဓဆံချက်ချင်းပေါက်သွားတယ်သုဒ္ဓဆံပေါက်တဲ့အချိန်ကမှဘုရားရှင်ကဝိပဿနာကုဘုံရဆက်ပြီးဩဘာဒရောင်ကြီးတော်လှုပ်ပြီးလမ်းညွှန်လိုက်တာအဲ့ဒါတဖို့ဆိုင်သွားတယ်နော်ဒါကြောင့်သာဝကတုကိုခြေကျွတ်တဲ့နေရာမှာဒီစေတောပရိယဉာဏ်တို့ဒီအာတယနုတ္တိယဉာဏ်တော်တို့အိန္ဒိယပရောပရိယတိဉာဏ်တော်တို့ဟာသိပြီးအရေးမကြီးဘူးလားအရေးကြီးတယ်ဒါကြောင့်ဘဝတုကျွတ်တန်းဝင်ရေးအတွက်သာဝကရဲ့တောင်းဝန်သာဝကရဲ့ကြိုးပမ်းရမယ်လုပ်ငန်းခွင်ဘက်ကအရေးကြီးတယ်လို့ဆရာဘက်ကဆောင်ရွက်ပေးရမယ်လုပ်ငန်းခွင်တွေဟာလည်းအရေးမကြီးဘူးလားအရေးသိကြီးတယ်ဒါကြောင့်ဥစ္စနုဘုရားရှင်ကဒီလိုဉာဏ်တော်မြတ်တွေနဲ့ပြည့်စုံနေတဲ့အတွက်ဒီလိုဆရာသမားတို့ကိုကိုယ်ွယ်သိကြရမယ်ဆိုရင်ဒီကကြီးတွေမကိုယ်ွယ်တိုက်ဘူးလားဒီကိုယ်ွယ်တိုက်တယ်နော်သာသနာ့ဝဆင်းဒုက္ခကုန်ခန်းကြီးအတွက်ဒီကိုယ်ွယ်တိုက်တယ်နောက်တစ်ခုကြည့်30ဘုံအဖွဲ့အစည်းရှိတယ်ဥစ္စနဒိဗ္ဗစကုအဘိညာဉ်ဉာဏ်တော်ရဲ့စွမ်းအားဖြင့်လှမ်းကြည့်မြင်နေတယ်ဒီလို30ဘုံအဖွဲ့အစည်းပေါင်းဘယ်လောက်ရှိလဲအနန္တရှိနော်စัจ java လားအနန္တဒီစကားဒီတစ်ချိန်လုံးကသိပ္ပံပညာကသိပြီးလက်မခံခြင်းတို့လိုရှိခဲ့တယ်ဆိုကြတယ်နော်ဒါပေမဲ့ဒီနေ့သိပ္ပံပညာကြတော့ဘာဖြစ်လာလဲလက်ခံတဲ့အစိပ်ပိုင်းဖြစ်လာတယ်ဥစ္စနဒီ30ဘုံအဖွဲ့အစည်းတစ်ခုကိုစัจ java လားတစ်ခုလို့ဥစ္စနသာသနာတော်ကသတ်မှတ်ပါတယ်ဒီစัจ java လားမှာဆံရနေလက်ခံတရားကြီးဒီရှိကြတယ်ဟိုဘက်ကတစ်ဖက်ကစัจ java လားတစ်ခုရှိတယ်ဟိုစัจ java လားမှာလည်းသူ့ဆံရနေလက်ခံတရားကြီးရှိတယ်အဲဒီလိုဆရာနေလလက်ခတရားတွေနဲ့ဒီလို30ဘုံအဖွဲ့အစည်းပေါင်းဘယ်လောက်ရှိတယ်လို့မေးရင်အနန္တရှိတယ်ဒီစัจ java လားအနန္တရှိတယ်ဆိုတာဒီတိပ္ပဇက်ကိုဉာဏ်တော်မြတ်ရဲ့စွမ်းအင်ဖြင့်လှမ်းကြည့်တော့အလုံးမြင်နေတယ်အဲ့တော့ဒီစัจ java လားရှိုံနဲ့မြင်လားလို့ဆိုတော့မဟုတ်သေးဘူးဒီစัจ java လားမှာတည်ရှိနေတဲ့30ဘုံအဖွဲ့အစည်းအတွင်းမှာတည်ရှိတဲ့တရားအမျိုးမျိုးကိုလည်းလှမ်းကြည့်တော့ဉာဏ်တော်မြတ်ဖြင့်မြင်နေဒီနေ့ဥစ္စနကုတရဏဂုံရဲ့အကျိုးကိုဥစဉ်ဟောတဲ့အပိုင်းလေးမှာဥစဉ်မပြောဘဲကြံမိတဲ့အပိုင်းလေးတစ်ခုဒီနေရာမှာထပ်ပြီးပြောခြင်းနော်တရဏဂုံကြောင့်ရရှိတဲ့အကျိုးတရဏဂုံပြည့်စည်ခဲ့ရင်လည်းရရှိမဲ့အပြစ်တွေကိုတော့ဟောမှာပဲအဲဒီလိုဟောတဲ့အပိုင်းမှာတချို့ခိပုဂ္ဂိုလ်ခမည်းများကပေါ့လေတစ်ချိန်လုံးကဘာပြောကြလဲနတ်ပြည်နဲ့မြောက်ပြီးတော့ငရဲနဲ့ခြောက်နေတယ်ဟုတ်တယ်မဟုတ်လားငရဲနဲ့ခြောက်ပြီးတော့နတ်ပြည်နဲ့မြောက်တယ်ဆိုတဲ့ဒီစကားကိုတော်ခမည်းများတစ်ချိန်လုံးကသုံးခံကြတယ်ဘုရားတို့ဘုရားရှင်ကတော်ဝါတုကိုခြေချွတ်တဲ့အပိုင်းမှာငရဲနဲ့ခြောက်တာလည်းမဟုတ်ပါဘူးနတ်ပြည်နဲ့လှမ်းပြီးမြောက်နေတာလည်းမဟုတ်ပါဘူးဘာလို့ထားလဲအရှိကိုအရှိအတိုင်းဟောနေတာပါနမူနာလေးကြည့်ပေါ့ဣမေဝတ္တဘောဓတတ္တကာယဒုသရိတေနသမနာကတဝစီဒုသရိတေနသမနာကတမနောဒုသရိတေနသမနာကတအရိယာဏဥပဝါဒကမိစ္ဆာဒိဋ္ဌိကမိစ္ဆာဒိဋ္ဌိကာမသမဒါနာဒီကာယသဗ္ဗေတဗြဟ္မရဏဒုက္ခတေဝနိပါဒနိရိယဥပပန္နာဣမေဝတ္တဘောဓတတ္တဤအရှင်ဖြစ်သောတတ္တဝါတို့သည်ကာယဒုသရိတေနကာယဒုသရိတရားနှင့်သမနာကတပြည့်စုံကြကုန်၏ဝစီဒုသရိတေနဝစီဒုသရိတရားနှင့်သမနာကတပြည့်စုံကြကုန်၏မနောဒုသရိတေနမနောဒုသရိတရားနှင့်သမနာကတပြည့်စုံကြကုန်၏အရိယာဏဘုရားဆရှိသောအရိယတော်ကောင်းတို့ကိုဥပဝါဒကဆွဆွဲကြရဲတတ်ကြကုန်၏မိစ္ဆာဒိဋ္ဌိကမှားသောခံယူချက်ရှိကြကုန်၏မိစ္ဆာဒိဋ္ဌိကမသမာဒါနမှားသောခံယူချက်ဖြင့်သောက်တည်ထအပ်သောပြုလုပ်ထအပ်သောကံတရားထင်ရှားရှိကြကုန်၏ယေထိုတတ္တဝါတို့အသည်ကအ
ကာယတာကိုယ်ခန္ဓာဤဗေဒပျက်စီးခြင်းကြောင့်ပရမရဏသုတိပြည့်ကျွေးတည်လွန်သည်မှနောက်ကလ၌ဒုက္ခတိမကောင်းမှုပြုသူဒုစရိုက်သမတို့၏လာရောက်ရာဖြစ်သောဝိနိပါဒအလိုအာသာသန္တာကျင်လျက်ဖြိုဖျက်ပြိုကွဲပျက်စီးလျက်ကြောက်ရောက်ရာဖြစ်သောနိရိယငရဲသောဥပပန္နကရောက်ကြရကုန်၏ဒီပါဇက်ကိုအဘိညာဉ်လင်းရောက်ပြီးစွန့်အင်ဖြင့်လှမ်းကြည့်လိုက်တော့မြင်နေပြီဒီတော်တွေကတစ်ချိန်လူလောကတည်ရှိစဉ်အချိန်ခါတော့ကသူတို့ကြည့်လိုက်တော့ဒုစရိုက်တွေနဲ့ပြည့်စုံနေတယ်ဝစီဒုစရိုက်တွေနဲ့ပြည့်စုံနေတယ်မနောဒုစရိုက်တွေနဲ့ပြည့်စုံနေတယ်ဘုရားသရှိတဲ့အရိယာသူတော်ကောင်းတွေကိုမဟုတ်မတရားဆွဆွကြည့်ရတတ်တယ်နော်မိစ္ဆာဒိဋ္ဌိကမှားတဲ့ခံယူချက်ရှိတယ်မိစ္ဆာဒိဋ္ဌိကမ္မသမာဒါနမှားတဲ့ခံယူချက်ဖြင့်စောင့်တည်ထားအပ်တဲ့ပြုလုပ်ထားအပ်တဲ့ကံတရားတွေကလည်းထင်ရှားရှိနေကြဒီလိုထင်ရှားရှိနေတဲ့အတွက်ကြောင့်ဒီတော်ရီသေလွန်ပြီးဒီမှနောက်ကာလ၌မကောင်းမှုပြုသူဒုစရိုက်ဓမ္မတို့ရဲ့လာရောက်ရာဖြစ်တဲ့အလိုအာတသန္တကင်းလျက်ဖြိုဖျက်ပြိုကွဲပျက်စီးလျက်ကြာရတာဖြစ်တဲ့အလိုအာတသန္တကင်းတယ်ဆိုတော့ကဒီနေရာသွားခြင်းတဲ့ပုဂ္ဂိုလ်ရှိလားမရှိဘူးအလိုအာတသန္တမရှိပေမဲ့လို့မိမိရဲ့ကံရဲ့စွမ်းဟုန်ကြောင့်ဖြိုဖျက်ပြိုကွဲပျက်စီးပြီးတော့ကြာရရတယ်ဒီနေရာရောက်သွားကြတယ်လှမ်းကြည့်တော့မြင်နေတယ်မြင်လို့မြင်တဲ့အတိုင်းဟောတာပါနော်ဘာအကြောင်းကြောင့်ဒီငရဲရောက်ရတယ်ဆိုတာလေအကြောင်းနဲ့တကွာအတိအကျဟောထားတယ်ဒီငရဲထင်ရှားရှိတယ်ဆိုတာလေအတိအကျဟောထားပါတယ်တစ်ဖက်ကြည့်လိုက်တော့ဤမေဝပဏဘောဓတတကာယတုသတိတေနသမနာကတဝစီတုသတိတေနသမနာကတမနောတုသတိတေနသမနာကတအရိယာနအနုဘဝဒကသမ္မာဒိဋ္ဌိကသမ္မာဒိဋ္ဌိကမ္မသမဒါနာဒီကာယတဗေဒပရမရဏတုကတိတုကတိသက္ကံလောကံဥပပန္နာတိဤမေဝပါဏဘောဓတတဤအရှင်ဖြစ်သောတတ္တဝါတို့သည်ကာယတုသတိတေနကာယတုသရိတရားနှင့်သမနာကတပြည့်စုံကြကုန်၏ဝစီတုသရိတေနဝစီတုသရိတရားနှင့်သမနာကတပြည့်စုံကြကုန်၏မနောတုသရိတေနမနောတုသရိတရားနှင့်သမနာကတပြည့်စုံကြကုန်၏အမဒိဋ္ဌိကမှန်ကန်သောခံယူချက်ရှိကြအရိယာနာဖျားစာရှိသောအရိယာတော်ကောင်းတို့ကိုအနုဘဝတကမဆွဆွဲမကရတကြကုန်သမ္မာဒိဋ္ဌိကမှန်ကန်သောခံယူချက်ရှိကြကုန်၏သမ္မာဒိဋ္ဌိကမအတ္တမဒါနမှန်ကန်သောခံယူချက်ဖြင့်သောက်တည်ထားအပ်သောကံတရားထင်ရှားရှိကြကုန်၏ဒီထိုတတ္တဝါတို့သည်ကကာယတာကိုယ်ခန္ဓာဤဗေဒပျက်စီးခြင်းကြောင့်ပရမရဏသုတိပြည့်ကျွေသေလွန်သည်မှနောက်ကာလ၌ဒုက္ခတိကောင်းမှုပြုသူသူစိတ်ဓမ္မတို့ရဲ့လာရောက်ရာဖြစ်သောတက္ကံလောကနတ်ပြည်လောကတို့ဥပပန္နကရောက်ကြရကုန်၏နှမ်းကြည့်လိုက်တော့မြင်နေပြီလူလောကရှိစဉ်အခါကဒီတော်တွေကကာယသုစရိုက်တရားတွေနဲ့ပြည့်စုံတယ်ဝစီသုစရိုက်တရားတွေနဲ့ပြည့်စုံတယ်မနောသုစရိုက်တရားတွေနဲ့လည်းပြည့်စုံကြတယ်ဘုရားစာရှိသောအရိယာသူတော်ကောင်းတို့ကိုလည်းမဆွဆွမကရတတ်ဘူးမှန်ကန်တဲ့သမ္မာဒိဋ္ဌိခံယူချက်ရှိတယ်မှန်ကန်တဲ့သမ္မာဒိဋ္ဌိခံယူချက်ဖြင့်သောက်တည်ထားအပ်တဲ့ပြုလုပ်ထားအပ်တဲ့ဖြစ်ကျင့်ထားအပ်တဲ့ကောင်းမှုကုသိုလ်တရားတွေလည်းသင်္ချာရှိကြတယ်သင်္ချာရှိတဲ့အတွက်ဒီတတ္တဝါတွေဒီတေလွန်ပြည့်တည်မှနောက်ကလ၌ကောင်းမှုပြုသူသူကြိုက်ဓမ္မတို့ရဲ့လက်ရရာဖြစ်တဲ့နတ်ပြည်လောကသို့ကရောက်ရတယ်ဆိုတာလှမ်းကြည့်လိုက်တော့လေဒီတိပ္ပစကိုအဘိညာဉ်တော်ကမြင်နေတယ်မြင်လို့မြင်တဲ့အတိုင်းပဲဟောတော်မူတာဖြစ်ပါတယ်နော်ဒါကြောင့်ငရဲနဲ့လှမ်းပြီးခြောက်နေတာလည်းမဟုတ်ပါဘူးနတ်ပြည်နဲ့လှမ်းပြီးမြှောက်နေတာလည်းမဟုတ်ပါဘူးအမှန်ကိုအမှန်တိုင်းဟောတာပါနော်ဒီတော့ဒီနတ်ပြည်နတ်လောကဘယ်သူပြတ်နိုင်လဲတချို့ကဒီလိုပြောတယ်ငရဲပြည်ဘယ်လိုပြတ်နိုင်လဲဒီလိုလည်းပြောတယ်တချို့ပုဂ္ဂိုလ်တို့ကဘာပြောသွားလဲဒီဖောက်မှာပဲတရားဟောသွားတယ်ဒီချိန်ကနော်ငရဲဆိုတာတဲ့ငရဲကပြန်လာတဲ့လူလည်းကျုပ်တို့တယောက်မှမတွေ့ရဘူးနတ်ပြည်ကပြန်လာတဲ့လူလည်းကျုပ်တို့တယောက်မှမတွေ့ရပါဘူးဆိုပြီးသူကဒီလိုပြောသွားတယ်ပြီးတော့ငရဲရှိတယ်ဆိုတာကိုသူကသိလက်မခံနိုင်ဘူးပေါ့နတ်ပြည်ရှိတယ်ဆိုတာလည်းသိပြီးလက်မခံနိုင်ဘူးဒီလိုပုဂ္ဂိုလ်တွေကိုဦးဇင်းတို့လက်ခံနိုင်အောင်စကားနဲ့ပြောလို့ကတော့သိပြီးတော့မလွယ်ချအောင်လက်တွေ့ကျင့်ဖို့တော့လိုအပ်လိမ့်မယ်ဒီတော့သူလက်မခံနိုင်မှုဆိုတာကသူမမြင်လို့လက်မခံနိုင်မှုလို့သူပြောတာကိုဒီတော့သူ့ရဲ့ပဂတိတာမန်မျက်စိရဲ့စွမ်းအင်ကိုနည်းနည်းလေးဆန်းစစ်ကြည့်ပါတရားကြီးယောက်ျားကိုသူကသူ့မျက်လုံးကယောက်ျားလိုပဲမြင်တယ်မိန်းမကိုမိန်းမလိုပဲမြင်နိုင်တဲ့စွမ်းအားဒီလောက်ပဲရှိတယ်ဒီတဲ့ထွန်းထွန်းပြီးတော့ဒီခန္ဓာအိမ်မှာ
ကလတ်လို့ခေါ်တဲ့အမှုံလေးတွေအနေနဲ့ယုတ်တရားတွေကတိဆောက်ထားတယ်ဒီကလတ်တမှုံအတွင်းမှာပထဝီအာဘောတိဇောဝါယောအစင်းအနတ်အယတာဩဇာဆိုပြီးသဘောတရားရှိခုရှိတယ်အဲ့ဒီရှင်မျိုးသောယုတ်တရားတွေနဲ့ပေါင်းစုပြီးတော့ဒီကလတ်အမှုံလေးတွေကိုတိဆောက်ထားတယ်ဒီကလတ်အမှုံလေးတွေများစွာပေါင်းစုမှသာမင်မွေးခြင်းဖြစ်တဲ့လက်သက်တော့အရေးစားတဲ့32ခုဓာတ်အစုပုံတွေပေါ်လာတယ်ဒီ32ခုဓာတ်အစုပုံတွေကိုအတိတ်ကကစီမန်ဒီအတဲ့အကျွတ်တကြတတ်ဆင်လိုက်ပါမှယောက်ျားမိမှာပုဂ္ဂိုလ်တ attva လို့ပေါ်လာတယ်ဆိုပြီးဒီအတိညာမျိုးသူရလားမရနိုင်သူရဲ့ပဂတိတာမန်မျက်စိရဲ့အမြင်ကယောက်ျားမိမလို့ပဲမြင်နေတယ်ဒီတော့ဒီကလတ်အမှုံလေးတွေအစစ်ကလတ်အမှုံတမှုံမှာတည်ရှိတဲ့ရှင်မျိုးကိုမျိုးဆယ်မျိုးဆိုတဲ့သဘောတရားလေးတွေအစစ်အထိသူထုတ်ထွင်းသိနိုင်လားမသိနိုင်ဒီလိုမသိနိုင်တဲ့ဒီခန္ဓာအိမ်မှာကလတ်အမှုံလေးတွေနဲ့တိဆောက်ထားတာမဟုတ်ပါဘူးလို့သူပြောနေရင်ဘယ်နဲ့နေမလဲသူ့ဘက်ကဆွင်းချက်ဘာဖြစ်လို့လဲဒီစကားတော့သူခုနေတော့မပြောတော့ဘူးဘာဖြစ်လို့လဲသိပ္ပံပညာကလက်ခံထားလို့သူကသိပ္ပံပညာဆိုရင်တော့နည်းနည်းလေးဥထိပ်ရပန်းစင်ခြင်းနဲ့ဆန္ဒရှိနေတယ်ဒီတော့သိပ္ပံကပြောနေတဲ့အတွက်သိပ္ပံကခန္ဓာအိမ်တိဆောက်ထားတာကအပုံလေးတွေနဲ့တိဆောက်ထားတယ်ဆိုတဲ့အကျဉ်းစားမူတော့ဒူဒန်တော့တူတယ်ဒီအမှုံလေးတွေကိုခေါ်သုံးဆွဲနေတဲ့အပိုင်းမှာတော့ဝဟဟာရချင်းတော့ဗုဒ္ဓအဘိဓမ္မာနဲ့သိပ္ပံရဲ့ဝဟဟာရတွေကဝဟချက်တော့ရှိနေတယ်နော်ဒီတော့အကျဉ်းစားအဖြစ်ပြောမယ်ဆိုလို့ရှိရင်တော့ဒီကလတ်အမှုံလေးတွေနဲ့တိဆောက်ထားတယ်ဆိုတဲ့အပိုင်းဒီသိပ္ပံကလက်ခံနေတယ်ဒါပေမဲ့အဲ့ဒီခုနကငရဲကိုလက်မခံတဲ့ပုဂ္ဂိုလ်နတ်ပြည်ကိုလက်မခံတဲ့ပုဂ္ဂိုလ်ကအဲ့ဒီကလတ်အမှုံကိုသူ့ရဲ့မာမန်ပဂတိမျက်စိနဲ့မြင်နိုင်တဲ့စွမ်းအားရှိလားမရှိဘူးသို့တော့ဒီနေ့ခြေအားအကောင်းဆုံးဖြစ်တဲ့တယ်လီစကုပ်တို့လို့နော်ဗါလဲမှန်ဘလူးတွေနဲ့နော်ဒါတွေနဲ့သိချင်ကြည့်မယ်ဆိုလို့ရှိရင်ဒီကလတ်အမှုံမဟုတ်တော့လဲပေါ့ဒီနေ့သိပ္ပံကလက်ခံထားတဲ့ cell ဆိုတဲ့အဆင့်တော့ atom ဆိုတဲ့အဆင့်လောက်အထိတော့ကြည့်ရင်မမြင်နိုင်ဘူးလားမြင်နိုင်နေတယ်အဲ့ဒီအဆင့်ဒီပဂတိတမန်မျက်စိရဲ့အရာဟုတ်သလားမဟုတ်ဘူးပဂတိမျက်စိနဲ့မြင်နိုင်တဲ့စွမ်းအားမရှိဘူးခုနကမှန်ဘလို့အကုန်အညီနဲ့ကကြည့်မယ်ဆိုရင်မြင်နိုင်တဲ့တနည်းအားဖြင့်သိပ္ပံကရိယာရဲ့အကုန်ကြီးနဲ့ကြည့်မှသာလျှင်မြင်နိုင်တဲ့သဘောဖြစ်ပါတယ်ဒါကြောင့်ပဂတိမျက်စိရဲ့အမြင်ဒီသိအဆင့်မမြင်ပါဘူးဒါဥစဉ်ပြောချင်တာနော်ပဂတိမျက်စိအမြင်နဲ့မမြင်နိုင်တဲ့လောကမှာမရှိဘူးလို့ဒါမပြောသင့်ဘူးဒီနေ့လူလောကတမ္မာမျက်စိတူပေါ့သစ်ပင်တစ်ပင်ကိုသစ်ပင်လို့ပဲသူမြင်မယ်ဒါပေမဲ့ခုနကလိုဒီဘက်ဇက်ကိုအဘိညာဉ်ရှိနေတဲ့သူတော်ကောင်းတူအဖို့ဒီသစ်ပင်ကိုသစ်ပင်တစ်ခုအဖြစ်နဲ့ပိုလံပြီးတော့သူကမြင်တာတွေရှိဘာဖြစ်လဲဒီသစ်ပင်မှာနေနေတဲ့တတ္တဝါတွေကိုပါလှမ်းကြည့်သူကမြင်တယ်အဲ့ဒါဒီတတ္တဝါတွေဒီသုခတိဘုံဘဝမှာအကျုံးဝင်နေတဲ့ယောဂဇုဏ္ဍတို့လိုတတ္တဝါဖြစ်ခြင်းလည်းဖြစ်မယ်ဗိဒ္ဓဘုံဘဝမှာအကျုံးဝင်နေတဲ့ဗိဒ္ဓတို့လိုတတ္တဝါတွေလည်းဖြစ်ခြင်းဖြစ်လိမ့်မယ်ပဂတိမျက်စိနဲ့တော့မမြင်နိုင်ဘူးမမြင်နိုင်လည်းမရှိဘူးလို့ပြောတယ်မလားမပြောတယ်ဘူးကိုယ်မျက်စိကခန္ဓာအိမ်မှာတည်ရှိနေတဲ့အမှုံတော်မှမြင်နိုင်တဲ့စွမ်းအားမရှိတဲ့မျက်စိဖြစ်ပါတယ်ဒါကြောင့်ပဂတိမျက်စိနဲ့မမြင်နိုင်တဲ့မရှိပါဘူးလို့ပြောရင်ထိုပုဂ္ဂိုလ်ရဲ့စကားဒီဉာဏ်ပညာသိတုံးတဲ့စကားတစ်ခုဖြစ်နေပါတယ်နော်နောက်တစ်ခုကြည့်အောင်နတ်ပြည်နတ်လောကဒီတော့လက်တွေ့ကြည့်မယ်ဆိုလို့ရှိရင်အရှင်ပြဘယ်လိုသိနိုင်မလဲလို့မေးရင်တော့ဒီဌာနမှာတော့နော်ကတိုင်းတစ်ခုလောက်မှာသရုဒ္ဓဇံလောက်ပေါက်ပြီးအထူးသဖြင့်တော့ဩရဒကတိုင်းလောက်ပေါ့ဆိုကြစို့နော်သရုဒ္ဓဇံလောက်ပေါက်တဲ့အချိန်ကမှကတိုင်းကိုအရက်ဆင်းမျက်နှာတိုင်အောင်ဖြန့်ကျက်ပြီးတော့သရုဒ္ဓဇံသမာဓိစိုက်အောင်ထူထောင်ထားနိုင်တဲ့သူတော်ကောင်းတူအဖို့ဒီလေးယောက်ညီစွမ်းအင်ဖြင့်မေတ္တာကမ္မထံစည်းပြတဲ့အပိုင်းပေါ့လက်ထွန်းတဲ့ယောက်ျားလိုပေါ့လေဒဇဒဇတဖြည်းဖြည်းလက်ထွန်းတဲ့ပုဂ္ဂိုလ်များကျွမ်းကျင်တဲ့ပုဂ္ဂိုလ်များကတော့အလဲကောင်ကနေစပြီးတဖြည်းဖြည်းချက်ပြီးတော့လက်ွက်ကိုထွန်းသွားတယ်နော်အဲ့ဒီပုံစံလိုပေါ့ဒီကတိုင်းသမာဓိတစ်ခုရဲ့အကူအညီကိုယူပြီးတော့လင်းလင်းအောင်ကြီးစွန့်ရင်အကူအညီဖြင့်မိမိကြိတ်ခင်လေးစားနေတဲ့ပုဂ္ဂိုလ်လိန်တူပုဂ္ဂိုလ်တို့ကနေစပြီးတော့မေတ္တာဘာဝနာကမ္မထံစည်းပြလိုက်တဲ့တဖြည်းဖြည်းအောင်မြင်လာပြီဆိုကြတယ်နော်နောက်တော့တဖြည်းဖြည်းဆက်ထွင်ပြီးတော့အတ္တပိယမေဇဒဝေရီခေါ်တဲ့ပုဂ္ဂိုလ်လေးဦးကိုမေတ္တာရည်ညီမြတ်အောင်သီမတံပိဒခေါ်တဲ့အပိုင်းခြားတွေကျင့်တော့အောင်ဆက်လက်ပြီးမေတ္တာဘာဝနာကမ္မထံစည်းပြနိုင်လို့အောင်မြင်မှုရပြီဆိုရင်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်အိမ်မှာခုနကမိမိကတော့ဇံမြဘူးပေါ့ပိယမေဇဒဝေရီခေါ်တဲ့ဒီသုံးပုဂ္ဂိုလ်သုံးဦးမှာပရမဇန်ဒုတိယဇန်တတိယဇန်ကိုစိုက်အောင်မေတ္တာဇန်တွေဝင်စားလို့ရပြီအောင်မြင်မှုရပြီဒီပုဂ္ဂိုလ်လေးဦးလည်းညီအောင်သီမတံပိဒပြောအောင်ရှုနိုင်ပြီဆိုရင်ပေါ့နော်တကြီးပြကြောင်းဝင်တဝင်အေဝင်တဝင်ကနေစပြီးတော့မေတ္တာဘာဝနာတွေချက်ဖြန့်ပြီးတော့ရှုရပါတယ်အဲဒီလိုရှုလိုက်တဲ့အပိုင်းမှာ
ဒီမေတ္တာဇန်တွေကိုဝင်စားနိုင်တဲ့ပုဂ္ဂိုလ်ရဲ့တန်တမှာလည်းဒီ၄ယောက်ကြီးစွန့်ရင်ဒီထွက်လာပါဒီ၄ယောက်ကြီးစွန့်ရင်အကူအညီဖြင့်ကျောင်းဝင်အတဝင်းကျောင်းဝင်နှစ်ဝင်းသုံးဝင်းရက်ွက်တစ်ခုနှစ်ခုစသည်ဖြင့်ဒီလိုနေရာမှာတည်ရှိနေတဲ့လူတွေနတ်တွေတိရစ္ဆာန်တွေအဘယ်သောတတ္တဝါတွေကိုလှမ်းကြည့်မယ်ဆိုရင်ကြည့်လို့ရပါတယ်အဲ့ဒီအစဉ်လောက်အထိမိမိတို့ကတော့ကြိုးပမ်းမှုလူတွေလက်တွေ့နော်ဒီလိုလက်တွေ့မိမိကမကျင်ဘဲနဲ့ခုနကသာမန်ပဂတိမျက်စိအမြင်လောက်ကလေးနဲ့မရှိပါဘူးလို့ပြောရင်တော့မိမိအတွက်ရှိနေခဲ့မယ်ဆိုရင်ပေါ့ဒီ30ဘောအဖွဲ့အစည်းကထင်ရှားရှိနေခဲ့မယ်ဆိုရင်မိမိအတွက်မနစ်နာဘူးလားနစ်နာမယ်ဘာကြောင့်လဲမကျင်ဘူးလို့လက်ခံတတ်တဲ့ပုဂ္ဂိုလ်အတွက်ဒီလောကပြောခဲ့သလိုဒုစရိုက်တကားကြီးကပွင့်နေတယ်ဒုစရိုက်တကားကပိတ်နေတယ်ဒီဒုစရိုက်တကားကြီးကိုဟင်းလင်းဖွင့်ပြီးတော့လှုပ်ချင်တာလှုပ်နေတဲ့ပုဂ္ဂိုလ်တယောက်အဖို့30ဘောအဖွဲ့အစည်းဆိုတာတကယ်ထင်ရှားရှိနေခဲ့ရင်အပင်ငရဲသွားဖို့အကြောင်းတရားတွေကိုစုံစုံလင်းလင်းပြည့်ပြည့်ဝဝကြီးထူထောင်ထားပြီးဖြစ်မနေဘူးလားဖြစ်နေပြီဒါကြောင့်သိချဖို့ကောင်းနော်ဒီတော့ဒီနေရာမှာပြောချင်တာကဒီဒိဗ္ဗဇက်ကိုခုနကမေတ္တာဇန်ရဲ့စွန့်ရင်ပေါ့ဒါဒိဗ္ဗဇက်ကိုဉာဏ်ရဲ့လင်းအောင်ကြည့်မဟုတ်သေးပါဘူးနော်မေတ္တာဇန်ဒီကတိုင်းဩဒတကတိုင်းလို့ကတိုင်းနေရဲ့ဇန်ကတိုင်းဇန်ဒီရဲ့စွန့်ရင်ကြောင့်လေလင်းအောင်ကြည့်တွေကဖြန့်ပြီးတော့ထွက်လာပါတယ်အဲ့ဒီလင်းအောင်ကြည့်စွန့်ရင်တွေဒီလောက်အဖွဲ့အစည်းတွေကိုလှမ်းရှုလို့ရသေးတယ်ဆိုရင်ဒီဒိဗ္ဗဇက်ကိုအဝိညာဉ်ဉာဏ်ကဒီမေတ္တာဇန်ကြောင့်ထွက်ပေါ်လာတဲ့လင်းအောင်ကြည့်စွန့်ရင်တွေတဲ့ပို့ပြီးတော့အစဉ်မြင်ပါတယ်နော်အဲ့ဒီလိုအစဉ်တည်းမြင်မနေတဲ့ဘုရားရှင်တက်ဆူလှမ်းကြည့်လိုက်ဘယ်တော်ဒီဘယ်လိုကံကြောင့်ဘယ်ဘုံဘကိုရောက်ရှိပြီးဘယ်ဘုံဘအနေတကဘယ်ကိုဘယ်ကံကြောင့်ဘယ်လိုကုသွားတဲ့ခါလေးကိုအစဉ်စဉ်လှမ်းကြည့်မြင်နေတယ်တရားတော်ကိုချစ်ချွတ်တဲ့နေရာမှာဒီလိုဉာဏ်ရှင်ပုဂ္ဂိုလ်တို့ကိုကိုယ်ကိုယ်စိတ်ကခွင့်ရခဲ့မယ်ဆိုရင်အခြေချွတ်ခံရတဲ့တရားဒီဉာဏ်ဉာဏ်ကျွတ်တန်းဝင်နိုင်တဲ့ဆွမ်းအားကြီးမရှိဘူးလားရှိလာနိုင်တယ်ဒီလိုဉာဏ်တော်မြတ်ရှိတဲ့ပုဂ္ဂိုလ်တို့လောကမှာထင်ရှားရှိခဲ့တယ်ဆိုရင်ဒီလိုပုဂ္ဂိုလ်မျိုးကိုဥစဉ်တို့မကိုယ်ကိုယ်တိုက်ဘူးလားကိုယ်ကိုယ်တိုက်တယ်ဒါဥစဉ်တို့ဘုရားကိုယ်ကိုယ်ရမယ်ဘုရားမှာရှိနေတဲ့ဂုဏ်လေးတွေနော်ဒါကြောင့်ဒီဝိဇ္ဇာ7ပါးဒီဥစဉ်တို့ဘုရားရှင်မှာသိပြီးတော့ဥစဉ်တို့ကိုယ်ကိုယ်ရှိကြမယ်ဘုရားရှင်မှာတည်ရှိနေတဲ့အတွက်ဒီဘုရားရှင်ဒီဥစဉ်တို့တပိသာဝကတွေဘက်ကကြည့်မယ်ဆိုရင်သိအားရဖွယ်ကျင့်တတ်ဖွယ်မကောင်းဘူးလားသိကောင်းဘုရားရှင်အတွက်ကတော့ဘာမှမထူးဘူးနော်ဘာဖြစ်လို့လဲလုပ်ငန်းကိစ္စပြီးပြီဘောဓိမန္တမအရတ္တမညာအရတ္တဘုံဉာဏ်ရတဲ့ကသဗ္ဗညုတဉာဏ်ရပြီးတဲ့ကဘုရားရှင်တို့ပြုတဲ့လုပ်ငန်းကိစ္စတွေအလုံးပြီးသွားပြီဖြစ်တယ်ဘာဝကတွေကမိမိကိုကြီးညိုသည်ဖြစ်စေမကြီးညိုသည်ဖြစ်စေဘုရားရှင်မှာထူးခြားချက်ဘာမှမဖြစ်နိုင်သို့သောကိုယ်ကိုယ်သိကြတဲ့သာဝကတွေအတွက်ကတော့အကျိုးကျေးဇူးမများဘူးလားသိများတယ်သာဝကတွေအတွက်များတာနော်ဒါကြောင့်ဒီလိုဝိဇ္ဇာ7ပါးဆိုတဲ့ဂုဏ်တုဝိသေသတွေနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်တို့တယောက်လောကမှာထင်ရှားရှိခဲ့ရင်ဒီလိုပုဂ္ဂိုလ်တို့တယောက်ကိုဥစဉ်တို့ကိုယ်ကိုယ်စိတ်ကချင်းကြောင့်ဟိုဘေဇိုကြီးကလွတ်နိုင်တယ်နာဘေဇိုကြီးကလွတ်နိုင်တယ်သေဘေဇိုကြီးကလွတ်နိုင်တယ်ပရိသတ်တွေနေရတဲ့ဘေဇိုကြီးတွေကလွတ်နိုင်တယ်ဒီလိုသန္တရာဝဇ္ဇဒုက္ခကြီးမှာထုတ်ဆောင်ကြည်တင်ပေးနိုင်တဲ့ဉာဏ်စွမ်းဉာဏ်စဒီဟာဒီလိုဝိဇ္ဇာ7ပါးနဲ့ပြည့်စုံနေတဲ့ဘုရားရှင်ကဲ့သို့သောပုဂ္ဂိုလ်တို့ကိုအကြောင်းပြုပြီးတော့ရရှိမယ်ဆိုရင်ဥစဉ်တို့ဒီလိုဘုရားတဲ့ပို့ပြီးကိုယ်ကိုယ်ရှိခဲ့တတ်တဲ့ဘုရားလောကမှာရှိရောမလားမရှိတော့ဘူးသိပြီးတော့ဆင်တန်းမြတ်သိပြီးအားရစရာလည်းကောင်းပါတယ်ဒါလို့အားရစရာကောင်းနေတဲ့ဘုရားရှင်တဆူကိုကြောခိုင်းပြီးတော့ဟိုဘက်လှည့်ပြီးတော့တခြားဟာတွေကိုကိုယ်ကိုယ်နေဥစဉ်တို့အတွက်နစ်နာမသွားနိုင်ဘူးလားနစ်နာတော့မယ်ဒီတရဏဂုံနေလဲညှိုးနှံသွားမယ်ဘာဖြစ်လို့လဲတရဏဂုံနေမှာခုနကအညာဏဘုရားရှင်ရဲ့ဂုဏ်တော်ကျေးဇူးတွေကိုဟုတ်တိုင်းမှန်စွာမသိချင်းဆိုတာတခုပါနေတယ်နော်ကဲဝိဇ္ဇာ7ပါးပြီးတော့ဥစဉ်တို့ဘုရားရှင်မှာသရဏတရားဘယ်နှပါးရှိလဲ35ပါးဒီအိမ်ဘောဇာတသတ္တအတူကောက်လေးနော်ဒီပါတိမောက္ခသံဝရသီလဥစဉ်တို့ဘုရားရှင်ကဝိနည်းသိက္ခာပုဒ်တွေနဲ့ပတ်သက်တဲ့ပါတိမောက္ခသံဝရသီလစောင့်ထိန်တဲ့နေရာမှာနံပါတ်1ပဲနော်အိန္ဒိယသံဝရသီလမျက်စိနားလျှာကိုယ်နှလုံးခေါ်ဆိုအပ်တဲ့ द्वार 6ပါးမှရာဂဒေါသမောဟဆိုတဲ့ကိလေသာအငြိအကျင့်တွေကိုမဝင်အောင်တားမြစ်ပိတ်ပင်ထားနိုင်တဲ့သီလကိုအိန္ဒိယသံဝရသီလရာဂဒေါသမောဟတွေကိုအကျွတ်မဲ့ပယ်ရှားပြီးဖြစ်တဲ့အတွက်ဒီ द्वार 6ပါးမှကိလေသာတွေဝင်ပေါက်တွေရှိသေးလားမရှိတော့ဘူးတားမြစ်ပြီးပိတ်ပင်ပြီးဖြစ်တဲ့အိန္ဒိယသံဝရသီလလုံခြုံတဲ့နေရာမှာလည်းသူတစ်ဖက်နဲ့မတူဘူးဘောဇနီမတ္တိညုတအစာအာဟာရနဲ့အတိုက်အစီပမာဏကိုသိ
အစာရနဲ့အတိုင်းရှိပမာဏသိတယ်ဆိုတာကအလှခံတဲ့နေရာမှာလည်းသိတယ်လူဘဝတ္ထုရဲ့အတိုင်းတပမာဏကိုလည်းသိတယ်အလှရှင်ရဲ့အတိုင်းတပမာဏကိုလည်းသိတယ်အလှခံဖြစ်တဲ့မိမိရဲ့အတိုင်းတပမာဏကိုလည်းသိတယ်အလှရှင်ကများများလှူခြင်းတယ်လူဘဝတ္ထုကနည်းနေတယ်ဆိုရင်ဘာလို့ရမလဲနည်းနည်းပဲအလှခံရအလှရှင်ဘက်ကတရားတရားရှိပါတယ်များများတော့လှူခြင်းတယ်ဒါပေမဲ့လို့သူ့မှာကမစွန့်နိုင်ဘူးနည်းနည်းပဲလှူနိုင်တဲ့စွမ်းအားရှိရင်အလှခံပုဂ္ဂိုလ်ကဘယ်လိုအလှခံရမလဲနည်းနည်းပဲအလှခံရအလှရှင်ကများများလှူခြင်းတယ်များများလဲလှူတယ်ဒီလိုဆိုရင်အလှခံပုဂ္ဂိုလ်ဘက်ကဘယ်လိုလုပ်ရမလဲမိမိနဲ့မျှတရောအလှခံရတယ်ပို့ပြီးတော့အလှမခံရဘူးနော်အဲ့ဒီလိုပေါ့အစာအာဟာရကိုအလှခံတဲ့အပိုင်းမှလည်းအတိုင်းရှိသိတယ်သုံးဆွဲတဲ့အပိုင်းမှလည်းမိမိနဲ့မျှတရုံပဲသုံးဆွဲတယ်အဖို့အလုံးမသုံးဆွဲဘူးသုံးဆွဲတဲ့အပိုင်းမှလည်းအတိုင်းရှိကိုသိတယ်အလှခံတဲ့အပိုင်းမှလည်းအတိုင်းအရှိပမာဏကိုသိတယ်ဒါဘောဓိမတ္တညုဂုံတော်တွေပဲအဲဒီလိုပုဂ္ဂိုလ်တို့ဒီအကြီးကြီးညိုလားမကြီးညိုဘူးလားကြီးညိုမယ်ဒါကြီးညိုတဲ့ဂုံလေးတွေပဲနော်ဇာဂရိယလူယောဂဥစ္စလို့ဘုရားရှင်ဓမ္မတာအလျောက်တခါတည်းလုံးလုံးမအိပ်ပါဘူးနော်တော်တော်အိပ်ခဲ့မယ်ဆိုလို့ရှိရင်ဘာဖြစ်မလဲရင့်300မှာပထမယံကယဟန်တော်တွေကိုတရားဟောခြင်းတရားကမ္မထမ်းများညွှန်ကြားပြတာပေးခြင်းဆိုပြီးတော့အချိန်ကြီးအသုံးပြုလိုက်ပါတယ်မင်းကြီးမယံလို့ခေါ်ဆိုအပ်တဲ့ဆန္ဒရနေပြီးတော့20တီးဝန်းကျင်ဆိုကြတယ်နော်ဒီအချိန်လေးကတော့နတ်တွေဇမားရီအတွက်တရားဟောဖို့ကမ္မထမ်းညွှန်ကြားပေးဖို့အချိန်ထားထားမင်းကြီးမယံလို့ခေါ်ဆိုအပ်တဲ့20တီးရနေပြီးတော့နနဲ့6နာရီပိုင်းအထိဆိုကြပါတော့နော်မိုးတော့ရအထိအာယုန်တဲ့အချိန်အထိပေါ့အဲ့ဒီအတွင်းမှာ3ပိုင်းထပ်ပိုင်းလိုက်ရင်တပိုင်းကိုဘုရားရှင်ဒီအဲ့ဒီမှာလမ်းလျှောက်တော်မူတယ်နော်တပိုင်းမှာရှင်းစတော်မူပါတယ်တပိုင်းကတော့ကိုယ်လက်သုံးသိဉ္စတဲ့ဖြစ်လုံငန်းရက်တွေကိုပြုလုပ်တယ်ရှင်းစတဲ့အချိန်လေးကိုလှမ်းကြည့်မယ်ဆိုရင်တနာရီနဲ့15မိနစ်လောက်ပဲရှိပါတယ်ဒီတော့24နာရီကာလမှာဘုရားရှင်ရှင်းစတော်မူတဲ့အချိန်ခါကာလလေးကိုကြည့်လိုက်ရင်တနာရီနဲ့မိနစ်20နော်တနာရီနဲ့မိနစ်20ခန့်လောက်ပဲရှိတယ်ဆိုတော့ဥစ္စလို့ဘုရားရှင်ဒီလိုကြခြင်းဆိုတဲ့လုံငန်းရက်နဲ့ဘယ်တော့ကြောင်းကြဆိုင်နေတယ်မူတယ်ဆိုတာသိနိုင်တယ်